ပြီးခဲ့တဲ့အပတ်တော့အဆက်မှာပေါ့နော်ကျွန်တော်ဟိုပြောခဲ့တာ accuracy assessment လုပ်ဖို့ကြံသေးကျွန်တော်တို့ကအာ chain detection ကိစ္စခဏထားလိုက်ပေါ့နော်ဒီ remote sensing classification လုပ်ပြီးရင် result ကိုကျွန်တော်တို့ကဟိုလောက်ရတယ်နော် accuracy ဘယ်လောက်ဆိုတာမျိုးပြောရတယ်ဟို report ရလည်းထည့်ပေးရဒါမှကိုယ့်ကိုလုပ်လဲကိုယ့်ရဲ့ဟိုပါဘောနော်ဒီ classification ကဘယ်လောက်ကောင်းတယ်မကောင်းဆိုတာသိဖို့လိုတယ်တော့ဝယ်ကျွန်တော်တို့ကသူပြတဲ့အတိုင်းပဲယူနေရမှာပေါ့နော်အဲ့တော့ accuracy assessment လုပ်ဖို့လိုတယ်ပေါ့နော်အဲ့တော့ accuracy assessment လုပ်တယ်ဆိုတော့တကယ်တော့ training sample ကောက်တဲ့အချိန်မှာကျို့နေရာတွေကိုကျို့ software တွေမှာတော့တခါတည်းနဲ့အဲ့ sample တွေနဲ့ဖယ်လို့ရတယ်ပေါ့နော်ဒီဟိုမှာတော့အဲ့လိုတက်ဖယ်တာမဟုတ်ဘဲနဲ့ကိုကပြီးတော့ result ပြီးတော့မှကိုက manual ပေါ့နော်ဒီဟိုဟာတွေကိုလိုက်ပြီးတော့အာနောက်ထပ်ကောက်တယ်ဆိုတဲ့သဘောပါဗျာငကိုနေရာတွေကနေလွှဲပြီးတော့တေချာတိတဲ့နေရာတွေပြန်ကောက်တယ်ဆိုတဲ့သဘောပေါ့နော်အဲ့ကောင်ကိုကျတော့အဲ့ကောင်ကိုသုံးပြီးတော့ကျွန်တော်တို့ကခုန result ကိုပြန်ပြီးတော့စစ်ကြည့်တာပေါ့နော်ပုံမှန်အားဖြင့်တော့ကျွန်တော်တို့ကဟိုတေချာပေါက် feed တွေကနေကောက်လာတဲ့ data တွေနဲ့စစ်လို့ရှိတယ်ဒါမှမဟုတ်ရင်အဲ့ဒီကိုစောစောက training data ကောက်တော့အများကြီးတွေကနေပြီးတော့ percentage တခုခြံထားခဲ့တာပေါ့နော်နေရာအနှံ့ခြံခဲ့တာဆိုအဲ့လိုမျိုးနဲ့တော့လုပ်ပြီးတော့အဲ့ပြန်ပြီးစစ်လေးရှိတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့က assessment လုပ်တယ်လို့ခေါ်တာပေါ့နော်အဲ့လိုလုပ်တဲ့အခါမှာအဲ reference data ဆိုတာစောစောကကျွန်တော်တို့တိုက်ကြည့်မယ်ဟာပေါ့နော်တကယ်အမှန်လက်ထက်မှာအဖြေအမှန်ပေါ့သဘောကနော်ဒီဘက်က row က classified data ဆိုတာ classification ထွက်လာတာဟာအဲ့မှာလည်း class တွေရှိတယ်ဆိုတော့ကျွန်တော်တို့ classification မှာအာ forest လို့ပြထားတဲ့ pixel ပေါ့နော်ထားပါတော့အဲ့ကောင်ကခုနကိုယ့်ရဲ့လက်ထက်မှာဂိင်ထားတဲ့အမှန်အဖြေမှန်နဲ့တိုက်ကြည့်တယ်ပေါ့နော်အဲတိုက်ကြည့်ဆိုအဲ့ forest ဆိုတဲ့ကောင်တွေအကုန်လုံးက90ခုပေါ့နော် pixel 90ခုက forest လို့ပြန်တွေ့တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့က91ပေါ့နော်အဲ့လိုမှတ်ထားလိုက်တယ်ပြီးတော့ကျန်တဲ့ထက်မှာဘာတွေ့သေးလဲနော်အဲ့သူပြောတဲ့ forest ကကိုယ့်လက်ထဲကကျန်တဲ့ကောင်တွေတော့အများနဲ့မှန်တာမဟုတ်ဒီကောင်တွေကလည်းအဲ့တော့သူ့လက်ထဲကကောင်တွေသူပေးတဲ့အဖြေကိုနောက်တစ်ခါကိုယ့်လက်ထဲမှာရှေ့လိုက်တိုက်ကြည့်ရတယ်ရှစ်ခုကတခါမြက်ခင်းနေဖြစ်နေပေါ့နော်အဲ့လိုလိုက်ပြီးတော့ကျွန်တော်တိုက်ချင်းအဖြစ်class တစ်ခုချင်းကျွန်တော်တိုက်သွားတာပေါ့နော်ကျွန်တော်တိုက်သွားဆိုဒီ diagonal line ကဒါဟိုပါပေါ့သူကကိုယ့်လက်ထဲမှာရှိတဲ့အမှန်အောင်ဖြေနိုင်တဲ့ဟာပေါ့နော်ပမာဏပေါ့နော်ဆိုတော့ဒီဟာကိုရတယ်ပေါ့ကျန်တဲ့ဟာတွေကလည်းဒီလိုပဲ grass လို့ဆိုပြီးတော့ तू ကထုတ်ပေးတယ်ဒါပေမဲ့ကိုယ်တိုက်ကြည့်တဲ့အခါကျတော့တချို့က forest ဖြစ်နေတယ်နော်ဒါပေမဲ့ veteran တော့မဖြစ်ဘူးcrop ဖြစ်နေတဲ့ကောင်တွေရှိတယ်စသဖြင့်ပေါ့နော်ဒီလိုမျိုးလုပ်သွားတာဆိုတော့ဒီလိုမျိုးကျွန်တော်တို့ကထုတ်ယူလို့ရတယ်ပေါ့နော်ဇေယျထုတ်ယူလို့ရတယ်ဟိုကတော့2စုတစ်ခုတော့2ချမ2မှာပေါ့နော်ဒါပေမဲ့အဲ့အပါများသောဖြင့်ပါပါတယ်သူတို့စီမှာဆိုတော့ကိုယ့်ရဲ့ data ထည့်ပေးလိုက် तू ကကိုယ့် data ကြည့်ပြီးကိုယ့် data အောက်မှာသူ့ရဲ့ result ကဘာဆိုတာလိုက်ကြည့်ပြီးတော့ဒီလိုမျိုးဇေယျလေးထုတ်ပေးတတ်တယ်ပေါ့နော်ထုတ်ပေးလိုက်များသောအားဖြင့်တခါတည်းနဲ့တွက်ပေးတာများပါတယ်ကျွန်တော်တို့လက်နဲ့တွက်ရတယ်ဆိုမရှိပါဘူးเนาะဒါပေမဲ့ तू တွက်ပေးတာဘာလဲဆိုတာနားလည်ဖို့လိုတာပေါ့နော်ပထမဆုံးကဒီမှာရှိသမျှဟိုပါပေါ့နော်ဒီအဖြေမှန်ဆိုရင်ဒီမှာရှိသမျှ diagonal အကုန်လုံးပေါင်းလိုက်ရင်ဒါ490 490ခုပေါ့နော်ဒါ example အရာပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒီ total ဟိုနဲ့ပေါ့နော်ဒီမှာ total ဆိုတာဘာပြောတာလဲဆိုတော့ဒီ image ထဲမှာကျွန်တော် classification image ထဲမှာ pixel ပေါင်းပေါ့နော်သူဘာ class နေအကုန်လုံးပေါင်းလိုက်ရင်ဒီမှာတော့600ရှိတယ်ပေါ့နော်600နဲ့စားလိုက်ရင်ဒါသူ့ရဲ့ accuracy က82ပေါ့နော်ဆိုတော့ဒါက overall accuracy လို့ခေါ်တာဆိုတော့ဒီဥစ္စာအဲ့လိုမျိုးတွက်တယ်ပေါ့နော်အဲ့တော့မှတို့အတုံးနှုံးတွေရှိတယ်ဗောနော် user accuracy တို့ producer accuracy ဆိုအဲ့တုံးနှုံးတွေလည်းရှိတယ်ဒါပေမဲ့အဓိကကျွန်တော်တို့ကဒါနဲ့ပဲပြောလေရှိတယ်ဗောနော်ဆိုတော့ဒီမှာဟိုနောက်ပိုင်းကျွန်တော်တို့က remote sensing သွားရင်ဟိုဟာတွေပေါ့နော်အခုကျ machine learning ဘက်တွေမှာရောက်တဲ့အခါကျတချို့အတုံးနှုံးတွေက accuracy ကအဲ့လို machine learning မှာလည်းပြန်ပြီးတော့ပါတယ်ဗောနော်ဘာလို့ဆိုတော့ machine learning model တွေကဒီမှာလည်းတုံးတာဟို random forest ဆိုတာတုံးတာဆိုတော့နော်ဆိုတော့အဲ့ဒါဆိုကျွန်တော်နည်းနည်းလေးဆက်ပြီးတော့ရှင်းကျင်လို့ဗောနော်အဲ့တော့ဒီမှာရှိတဲ့အတုံးနှုံးတွေဗောနော်အဲဟိုပါပေါ့ပထမတစ်ခုကကျွန်တော်တို့ခေါ်တာဗာလဲ true positive ဆိုတာဒါ true ဆိုတာပထမဆုံးမှန်တယ်လို့ပြောချင်တာပေါ့နော်မှန်အောင် classification လို့ true ဖြစ်တယ်ပေါ့မှားရင် false ဖြစ်တယ်လို့ယူဆလိုက်ပေါ့နော်ရှေ့က true နဲ့ false ဆိုတဲ့အဲ့ဒါပဲ positive ဆိုတာကိုကဒါဒီ class လို့ပြောရင် तू ကဒီ class လို့မှန်အောင်ခွဲနိုင်ရင် true positive လို့ခေါ်တယ်ပေါ့နော်အဲ့လိုပဲဒီ class မဟုတ်ဘူးလို့ဆိုတော့ကိုကသတ်မှတ်ထားတဲ့ဟာပေါ့နော် class ကနှစ်ခုတည်းရှိတယ်တစ်တော်ရဲ့တစ်တော်မဟုတ်တာပဲရှိရဆိုရင် negative ကတစ်တော်မဟုတ်တဲ့ကောင်ပေါ့အဲ့မဟုတ်ဘူးဆိုတာလည်းမဟုတ်ဘူးလို့ तू ကခွဲနိုင်ရင်ဒါလည်း true negative လို့ခေါ်တယ်နော်သူအတုံးတုံးလေးတာအဲ့လိုပေါ့နော်ရုပ်တရက်ဆိုတော့ဒီ true ရ false တွေမျက်စိတော့လည်စရာကောင်းတယ်ဒါပေမဲ့တရားစဉ်းစားကြည့်ရင်တော့အဲ့လိုမျိုး true ဆိုတာ classification မှန်ရင် true မှားရင် false ဒါပေမဲ့ကိုယ့်ရဲ့ class ကကြတော့ကိုလိုချင်တဲ့ class ကမှန်အောင်သူခွဲပေးတယ်ဆို positive ပေါ့နော်
တကယ်လို့ကိုယ့်ရဲ့ class က ကိုလိုချင်တဲ့ class မဟုတ်ဘူးဆိုတာကိုကသတ်မှတ်ထားတယ်ပေါ့မဟုတ်တဲ့ဟာပေါ့နော်အဲ့ဒါဆို negative class ပေါ့ထားပါတော့အဲ့ဒါကိုအမှန်ကိုခွဲတဲ့ negative true negative ပေါ့အဲ့လိုပဲပြောင်းပြန်ကကိုကတက်တော်မဟုတ်တဲ့ဟာကိုတက်တော်လို့လာခွဲပေးတာပေါ့နော်ဒါဒီမှာလည်း incorrectly classify that are actually negative နော်တက်တော်မဟုတ်တဲ့ကောင်တွေကိုသွားပြီးတော့သူကတက်တော်လို့ခွဲရတာ false positive လို့ခေါ်တယ်ပေါ့ကိုလိုချင်တဲ့အဖြေကိုသူကမှားပြီးတော့ဟောလုပ်ပေးတာပေါ့နော်ထုတ်ထုတ်ပြီးတကယ်တော့အောက်မှာမဟုတ်ဘူးပေါ့နော်အဲ့လိုပဲ false negative ဆိုတော့ကိုကဒီနေရာမှာတက်တော်ကြီးဖြစ်နေတယ်တက်တော်မဟုတ်ဘူးလို့ပြောရင် false negative ပေါ့နော်ဆိုတော့အဲ့ဒါကအခုဟိုကကြမှာမဟုတ်ဘူးအရင်နေ့က statistic တွေဘာတွေမှာလည်းအဲ့သုံးလုံးတွေရှိပါတယ်နောက်တော့ Taiwan error Tattoo error ဆိုတော့တချို့ကဘာနဲ့ပြောလဲဆိုတော့ COVID စစ်တာနဲ့ဥပမာပေးတယ်ပေါ့နော်COVID ရှိတဲ့လူတွေရှိမယ်ဘက်ဘက်က lab ရှိမယ်ပေါ့နော်COVID ရှိတဲ့လူတွေထဲမှာလူတွေထဲမှာစစ်မဲ့လူတွေထဲမှာ COVID ရှိတဲ့လူတွေက positive နော် COVID မရှိတဲ့လူတွေ negative ဒါမစစ်သေးဘူးလေနော်တကယ်အခြေအနေမှာအဲ့ဒါကို lab ကနေသွားစစ်တဲ့ခါကျတော့ lab ကနေအဲ့လူတွေအကုန်လုံးလူတရားသွားစစ်ရင် तू ကလူတရားပြန်ထွက်မလာဘူးနော် तू ကလူတရားသွားစစ်ထားပါတော့အဲ့လူတရားထဲမှာကျွန်တော်တကယ်အမှန်က90ရှိတယ်ပေါ့နော် positive က90ရှိတယ် negative 10ယောက်ရှိတယ်ဒါပေမဲ့ तू ကပြန်ပြီးတော့ပေးလိုက်တဲ့အထက်မှာ95ယောက်ဖြစ်ရင်ဖြစ်ပေါ့နော်95ဖြစ်မှာတကယ်အဲ့95မှာ90အမှန်လည်းဖြစ်တယ်မှာ80အမှန်ဖြစ်ပြီးတော့ဟိုတော့နောက်10ကကျတော့နောက်ထပ်ဟို15ယောက်ကကျတော့အမားတွေဖြစ်တယ်ပေါ့အဲ့ဒါမျိုးပေါ့နော်ဟို result ကဒီဘက်ကလူအတွက်ကလည်းကြည့်ရင်တစ်မျိုး left ဘက်ကကြည့်ရင်တစ်မျိုးပေါ့နော်အဲ့ဒါကို तू ကပြန်လန်ဟိုလုပ်ကြည့်တာပေါ့နော်ဟိုပြန်ပြီး check လုပ်ကြည့်တာဆိုတာဒီလိုမျိုးအတွဲတွေထွက်လာအဲ့တော့ဒီမှာတော့ကျွန်တော်ကနမူနာအနေနဲ့ဟိုလောက်ထားတာပေါ့ဟုတ်ပြီနောက်မှထည့်တာဒီနောက်မှထည့်တာဟုတ်ဆိုတော့ကျွန်တော်တို့ကဒါကတကယ် real data ပေါ့နော်ဒါကိုယ့်ရဲ့ class အမှန်တွေကဒီမှာရှိတယ်ဒါကိုကအဲ့ class မဟုတ်တဲ့ဟာကျန်တဲ့ဟာတွေက negative ပေါ့နော်ဒီလိုမှတ်ထားတယ်ဒါ classification ကထွက်လာတာမျိုးတွေ pixel တစ်လုံးချင်းစီကpositive negative ပေါ့နော်အဒီနှစ်ခုရှင်းကြည့်လိုက်ရင် positive ဖြစ်တဲ့ကောင်တွေက PP ပေါ့နော် PP ဆိုတော့မှန်အောင်ခွဲနိုင်တဲ့ကောင်တွေပေါ့နော်ဒီမှာဆိုရင် PP က true positive ဒီလိုမျိုးရှိတယ်ပေါ့နော် အဲ့လိုပဲမှားပြီးတော့မှန်အောင်ဟိုဗာလဲဟိုကို class မဟုတ်ဘူးဆိုတာဟောလဲမဟုတ်ဘူးဆိုတာကိုမှန်အောင်သူဟိုဟာရှာနိုင်တယ်ဆိုရင် true negative ပေါ့နော် NN ဆိုတာကိုကလည်းကိုယ့်ရဲ့ reference လည်းမဟုတ်ဘူးဟိုဒီ class မဟုတ်ဘူးသူကလည်းအဲ့ class မဟုတ်ဘူးဆိုပြီးတော့ခွဲပြနိုင်ရင်ဟိုဒီလိုဟာမျိုးပေါ့နော် NN ဟာမျိုး true negative အဲ့လိုပဲတော်ဒီ file လေးပေးမယ်လေးပြီးရင်နော်ပြီးတော့တခါ false negative ဆိုတာမှားပြီးတော့ပြတာနော်ကိုယ့်လက်ထဲမှာရှိတာကတစ်တော် reference တစ်တော် तू ကတစ်တော်မဟုတ်ပါဘူးလို့ပြောရင်ဒါ false negative ပေါ့နော်အဲ့လိုပဲခုလက်ထဲမှာတစ်တော်မဟုတ်တဲ့ဟာကို तू ကじゃတစ်တော်လို့လာပြောရင် false positive ဒါဒီလိုမျိုးရှိတယ်အဲ့တော့ဒီ pixel တွေကျွန်တော်ကောက်လုပ်လိုက်ရမှာပေါ့နော်ကောက်လုပ်လိုက်ရမယ်ကောက်လုပ်လိုက်ဒီမှာဆိုရင်ထားပါတော့နော်positive ဘယ်နှခုရှိတယ်အဲ true negative ဘယ်နှခုရှိတယ်ဒါတွေကောက်လိုက်accuracy ကတကယ်တော့မှန်တဲ့ဟာဆိုဒီဘက်ကအစိမ်းတွေပေါ့နော်အစိမ်းအုပ်စုအဲ့ကောင်တွေအကုန်လုံး total နဲ့စားလိုက်တာဒီထဲမှာ तू အသေးတွေရှောက်ပေါင်းတာတကယ်တော့ total လို့ပြောရင်အတူတူပဲဒါဒီမှာ pixel 25ခုရှိတယ်ဆို25နဲ့စားလိုက်တယ်ဒါ तू က52ရာခိုင်နှုန်းပေါ့နော်ဒါပေမဲ့ machine learning မှာကျတော့နောက်ထပ်အသုံးအနှုန်းတွေပါလာပါတော့သူက precision recall လို့ထပ်ခေါ်ပြန်အောင်အဲ့ဒါတွေကခုန user accuracy တို့ producer accuracy တွေတွားပြီးညီတယ်ပေါ့နော်နောက်ပြီးတော့ဟိုကကျတော့တချို့ဟာ machine learning မှာသုံးတဲ့ဟာတွေကဟိုမှာတော့မပါဘူးเนาะဟိုဒီကျွန်တော်တို့ remote sensing မှာကျတော့အချို့ဟာတွေကမသုံးဘူးမလို့အဲ့လိုပေါ့နော်အဓိကဒီသုံးခုကအသုံးနှုန်းကတူတယ်ပေါ့နော်ဆိုတော့ဘာပြောရလဲဆိုတော့ဒီမှာကြည့်အောင်နော်ဟောတော့ user accuracy တို့ producer accuracy ဆိုတော့ဘာပြောရလဲ overall ကတော့သဘောပေါက်တယ်ဗျာနော်ကောင်းကောင်းသူ့ရဲ့ဟိုဟာတွေအကုန်လုံးခွဲပေးလိုက်ရင်မှန်အောင်ခွဲပေးလိုက်ရင်မှားတယ်လဲမှားတယ်ဟာမှားတဲ့အတိုင်းမှားတယ်လို့သူခွဲပေးတယ်မှန်တဲ့ဟာဆိုလဲ class မှန်အောင်ခွဲပေးရင်ဒါ overall accuracy ပဲနော် overall accuracy ဒီမှာတော့ TP တို့ TN တို့နဲ့ရေးထားတာပေါ့နော်ဒါပေမဲ့ဒီမှာသွားပြန်ကြည့်ဒီ diagonal line အတိုင်းဒီမှာမှန်တဲ့ကောင်တွေပေါ့ဒါကိုလက်ထက်မှာလဲ forest သူကလည်း forest ဆိုပေးတယ်ကိုလက်ထက်မှာ grass ဆိုပေးတယ်သူကလည်း grass ဆိုပေးတယ်ဒါတွေအကုန်လုံးကောက်လုပ်လိုက်ရမှာနော်ဒီမှာတွေကကျွန်တော်တို့ class တွေအများကြီးဆို negative ဆိုတာကျန်တဲ့ဟာတွေဆိုကျန်တဲ့ဟာတွေကိုပဲစဉ်းစားတာ negative ဆိုတကယ်တော့မရှိတော့ဒီထဲမှာတော့နော်ဆိုတော့ဒါကိုအဲ့လိုတွက်တယ်ပေါ့နော်သူ့ရဲ့ formula ဒီလိုရေးထားပါတော့အဲ့တော့ဒီမှာအောက်မှာခုနဒီမှာပါတဲ့ဟာပေါ့နော်ဒီကောင်ဆိုလဲဘာ user accuracy ဘယ်လိုတွက်လဲဆိုတော့ forest
အဲသူထုတ်ပေးတဲ့ forest class လို့ထုတ်ပေးတဲ့ကောင်တွေဘာတွေလဲဆိုတော့လိုက်ရှာပြီးတော့ပေါင်းလိုက်တယ်ပေါ့နော်အဲ့လိုပဲပေါင်းလိုက်တယ်ပေါင်းပြီးတော့အဲ့ total နဲ့စားလိုက်တယ်ပေါ့နော်ဆိုတော့ဒီ user accuracy ရဲ့အဓိပ္ပာယ်တွေကဒီမှာဘာရေးထားလဲဆိုကြည့်အောင်အဲ producer ဆိုတာတဘောထုတ်ပေးတဲ့လူဆိုတော့ classification လုပ်တဲ့ software လို့ပြောချင်တာပေါ့နော်အဲ့တော့သူကဘာပြောရလဲဆိုတော့ proportion of correctly classified instance of specific classes negative how well the model is အဲ့တော့ तू ထုတ်ပေးတဲ့အထက်မှာအမှားတွေရောအမှန်တွေရောပါတယ်အဲ့မှာအမှန်ဘယ်လောက်ပါလဲပေါ့အဲ့ဒါပြောချင်တာနော် TP ရဲ့ FN ရယ်ဆိုတာဘယ်မှာသွားကြည့်ရမလဲ TP ရဲ့ FN ရယ်နော် TP ရဲ့ TP ရဲ့ FN ရယ်ဆိုတော့ FN ဆိုတာဘာပြောရလဲ FN ဆိုတော့ဒီမှာ FN ဆိုတော့ false negative ရယ် true positive ဆိုတော့ तू ကနေတော့နော် forest ကိုထုတ်ပေးလိုက်တယ် तू ထုတ်ပေးလိုက်တဲ့ forest မှာ forest တကယ်အမှန်ကျွန်တော်လက်ထက်တိုက်ကြည့်ဘယ်လောက်မှန်လဲပေါ့နော်ဆိုတော့အဲ့ဒါကိုခေါ်တာပေါ့နော် producer accuracy လို့ခေါ်တာပေါ့နော်ဒီမှာ forest ဒီမှာရေးတာပါရေးတာကြည့်အောင် proportion of correctly classified instances for a specific class အဲကျွန်တော်တို့မှာကျွန်တော်လက်ထက်မှာရှိတဲ့ sorry နော် sorry ကျွန်တော်တို့လက်ထက်မှာရှိတဲ့ forest တွေကနေသူပေးတဲ့ forest ကဘယ်နှခုပါလဲလို့ပြောတာ sorry ဒီမှာဆိုရင်နော်ကျွန်တော်တို့လက်ထက်မှာရှိတာဒါတွေအကုန်လုံး forest ပေါ့နော်ဒီ pixel အကုန်လုံး forest တဲ့အဲ့ထက်မှာ forest သူပေးတဲ့ forest က62ခုပဲပါတယ်ဆိုတော့ဒီ100 pixel 100ထဲမှာ62ခုပဲပါတယ်ဆိုတော့သူကတစ်တော်တွေကို61ရာခိုင်နှုန်းမှန်အောင်ခွဲပေးနိုင်တယ်ပေါ့နော်အဲ့ဒါက producer accuracy ပေါ့နော်ဒါတစ်ခုချင်းစီပေါ့နော်ချို့ class တွေမှာသူတိတ်မကောင်းဆိုမျိုးရှိတယ်သူခွဲရတာနည်းနည်းခက်လို့နေပါဘောနော်ဒါမျိုး69 83ဒါမျိုးတွေရှိတယ်ဒါကအသေးစိတ် class တစ်ခုချင်းဟာပေါ့နော်အဲ့လိုပဲနော် user accuracy user ဆိုတာကျွန်တော်တို့ကသုံးတဲ့လူဘက်ကပေါ့နော်သုံးတဲ့လူဘက်ကပြန်ကြည့်တဲ့အခါကျတော့သူပေးတဲ့ဟာတွေကခုနလိုဒီမှာ proportion of correctly classified instance among all the instances present to be specified class တဘောကဒီကကျတော့ပြောင်းပြန်ပေါ့သူပေးတဲ့သူက forest လို့ပေးတဲ့အထက်မှာကိုယ့်ရဲ့ forest ကဘယ်လောက်ပါလဲပေါ့နော်ခုနကကျတော့ producer ကကျတော့ကိုက forest လို့ပေးတဲ့အထက်မှာအဲ့ဒီမှာတကယ်တမ်းသူပေးတာဘယ်လောက်ကြာလဲပေါ့နော်ကိုကပြောင်းပြန်သူက forest လို့ပေးတဲ့အထက်မှာကိုယ့်ရဲ့ forest ကဘယ်လောက်ပါလဲပေါ့နော်ဒီလိုမျိုးအဲ့တော့သုံးတဲ့လူဘက်ကကြည်တာနဲ့ထုတ်ပေးတဲ့လူဘက်ကကြည်တာပေါ့နော်သူက accuracy အဲ့လိုနှစ်ခုခွဲတာဒီမှာဆိုရင်အဲ့တော့ तू ကထုတ်ပေးတာဒါ forest ဆိုထုတ်ပေးတာပေါ့နော်ဒီတတိုင်းလုံးကဒါ forest ဆိုပြောတဲ့ pixel တွေကြီးတယ်113ရှိတယ်ပေါ့နော်တကယ်တမ်းကျွန်တော်တို့လက်ထက်ကခေါင်းနဲ့ကျတော့61ပဲပါတယ်ဆိုတော့61ကို113 81ပဲရှိတယ်ပေါ့နော်တကယ်ကျွန်တော်တို့81ရာခိုင်နှုန်းပဲဟိုပါပေါ့တကယ်ဟိုအမှန်ရတယ်ပေါ့နော်သူကဘလောက်ထုတ်ပေးတယ်ပြော81ရာခိုင်နှုန်းပဲရတယ်ဆိုတော့ဒါက accuracy မှာသုံးတဲ့အသုံးနှုန်းတွေပဲဒီ for ဒီ remote sensing accuracy report လို့ပြောလိုက်ရင်အဲ့ဒီဟာသုံးခုကအမြဲတမ်းပါတယ်ဂျားထဲမှာနောက်ထပ် detail တွေ commission တို့ဗာလဲ omission တို့ဗာလို့ပါတယ်ဒါပေမဲ့အဲ့ဒါတွေကျွန်တော်ဒီလောက်ကြီးဟိုဟောရေးကြီးပြောကြအောင်ဘာလို့အဲ့လောက်ကြီးတဲ့လူတွေအဲ့ကိစ္စကြတော့ရန်ကြီးဟို statistic ပဲရောက်သွားပြီပေါ့နော်အဲ့ omission error တို့ဗာလို့ဆိုတာဒါပေမဲ့အဓိကဒီသုံးခုကတော့ဟိုနည်းနည်းနားလည်ထိုင်ကောင်းတာပေါ့နော် report ထဲမှာ producer accuracy လို့တွေ့ဘာပြောတာလဲပေါ့နော်ဟိုအဲ့လိုပဲuser accuracy ဆိုတာဘာလဲပေါ့နော်ဒီမှာတော့ဟိုပါနော် the class နှစ်ခုလည်းခွဲတယ်ဒါလည်းခုနဟာကိုတက်ပြတာပါအဓိကကျွန်တော်တို့ကဒီနေ့ဟာ chain detection သွားကြတာပါနော်chain detection ကသူ့ရဲ့ဟိုဟာထဲမှာတော့ဗီဒီယိုထဲမှာပါပြီးတော့အများကြီးကျွန်တော်ပြန်ပြီးတော့မနှွေးတော့လေနော် chain detection လုပ်တဲ့ method တွေအများကြီးရှိတယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်လည်းအဲ့လောက်ချို့ method တွေအဲ့လောက်ကြီးထဲထဲဝင်မသုံးဘူးပေါ့နော်ဟောဆိုတော့ကိုယ်လည်းကိုတန်သုံးတာပေါ့နော်သူ့မှာ method တွေ ratio ချတာတွေပါတယ်အဲ့လိုတွေရှိတယ်ပေါ့နော်ဆိုတော့အဲ့ဒီသူ့ရဲ့ video ထဲမှာအဲ့လိုဟာလေး intro တော့ပေးတာပေါ့နော်ဒါပေမဲ့ detail တော့ကျွန်တော်လည်းအဲ့လောက်ကြီးအထက်မှာမရှင်းထားဒီက chain detection လောက်ကြတာအလွယ်ဆုံးကတော့ကျွန်တော်တို့မျက်စိတွေမှာမြင်တာကတော့နော်ဒီတစ်ခုရှင်းကြည့်ပြီးတော့ base class နဲ့ base class ပြောင်းသွားတယ်ဆိုတာအခါ classification လုပ်ပြီးတော့ဟောလုပ်လိုက်တာပေါ့နော်ရှင်းလိုက်ပြီးတော့တွက်လိုက်တာပေါ့နော်ဒါကအလွယ်ဆုံးနည်းပဲကျန်တဲ့ဟာကတော့ band တွေပေါင်းပြီးတော့classify လုပ်တာဒါမျိုးတွေလည်းရှိတယ်ဒါပေမဲ့အဲ့ဒါတွေအဲ့လောက်ကြီးကျွန်တော်တို့ဟိုဘယ်လိုကောင်းမလဲစစချင်းလုပ်တဲ့လူဆိုမျက်စိလေးစရာကောင်းတယ်ပေါ့နော်
ဘန်းတွေကို ratio ချပစ်တာတို့နောက်ကအဲ့လိုမျိုးလုပ်တဲ့ခါတိထားမှာတခြားနောက်ွယ်ဟာတွေလည်းရှိသေးတယ်ဆို technical ဟို requirement များတယ်ပေါ့နော်ဟိုဘယ်လိုခေါ်တိကျဖို့လိုတယ်ပေါ့နော်ကိုယ့်ရဲ့ knowledge ကဒီရိုးရိုးကျွန်တော်တို့ classification နှစ်ခုလုပ်လိုက်မှာပေါ့နော်အခုဆိုဒီဥပမာတော့2019နဲ့2023ဟိုဟာလန်ကာပါ chain ပေါ့နော်ဆိုတော့နှစ်စာကျွန်တော်တို့ classification လုပ်လိုက်တာပဲလေနော်နှစ်ပုံရပြီလေနော်accuracy ပါလည်းစစ်ကြည့်တယ်မစိုးဖို့ထားပါတော့နော်ဆိုတော့အဲ့ဒါအမျိုးရပြီဆိုမှကျွန်တော်တို့က chain detection လုပ်တာပေါ့နော်ဒီမှာကျတော့သူကအတုံးတော့ဟိုဘာလဲဘာအတုံးတော့မယ် cross classification ဆိုတဲ့အတုံးလုံးနဲ့သူကရေးထားပါတော့အဲ့တော့ဒီ video ရဲ့ဟာကျွန်တော် snapshot ဆွဲတာအဓိကကျွန်တော်တို့လည်းဟိုပါပေါ့နော်နှစ်စာ data ရှိရပါတော့ chain ဆိုတာ time တစ်ခုကနောက် time တစ်ခုပေါ့နော်နောက်သုံးလေးခုရှိကိုကဇက်တိုင်းဆက်ပြီးတော့ဆက်ဟိုဆက်လိုက်တွက်သွားရရတယ်နော်ဒါကလောလောဆယ် chain တွက်ချင်တာဆိုရင်နှစ်ခုတော့ရှိရမှာပေါ့နော်ဟုတ်တယ်ဒီတက်မှာဒီ tool ကပါလဲဆိုတော့ဒီမှာကျတော့သူက chain detection tool ဆိုပဲမရေးထားဘူးသူ cross classification tool လို့ခေါ်တာပေါ့နော်အဲ့ cross classification tool ဆိုတဲ့ပဲတကယ်တော့ဟိုဟာလေ raster ပဲတွက်တဲ့လူဆိုရင်ဒါ idea အတူတူပဲဒီအပေါ်က layer နဲ့အောက်က layer နဲ့ pixel တွေကိုဟိုလုပ်ကြည့်တာပေါ့နော် compare လုပ်ကြည့်တာ cross tabulation တို့ပါတော့အဓိပ္ပာယ်ခက်စင်စင်ပါပဲเนาะအဲ့သူကတော့ cross classification လို့ရေးတာပေါ့နော်ဒီကဒီ pixel ကအပေါ် layer ရဲ့ pixel မှာအောက်က layer မှာဘာရှိလဲဒါမျိုးပေါ့နော်ဆိုတော့အဲ့ဒါအတွဲတွေလိုက်တွဲပြီးတော့နောက်တော့ class နံပါတ်အသစ်ပြန်ထုတ်ပေးလိုက်တာပေါ့နော်အဲ့တော့ဒီကောင်မှာဆိုသူကဒီဟိုဟာနှစ်ခုထည့်လိုက်တယ်လीเนาะကျွန်တော်တို့ဒီ layer နှစ်ခုထည့်လိုက်တယ်ဟို sorry ဟို line classify လုပ်ထားတဲ့ layer နှစ်ခုထည့်လိုက်တယ်ဒါပဲreference နဲ့ဟိုဟာနဲ့ပေါ့နော်ကျွန်တော်ထားပါတော့ဒီနောက်ဆုံးဟာနဲ့ပေါ့နော်2019ကို reference လို့ထားပြီးတော့2023ဘာတွေ change သွားလဲဒါမျိုးသိချင်တာပေါ့နော်ဆိုတော့ဒါက software အတွက်ပေးတာလေနော်ကိုကဟိုဟာဘာမှအရင်ကြီးတော့လုပ်เสียမလို့အဲ့တော့အဓိကဘာဖြစ်သွားလဲဆိုတော့ကြည့်အောင်ပေါ့နော်သူအဲ့လိုလုပ်လိုက်ဘာတွေထွက်လာလဲဆိုတော့ဒီလိုမျိုးဟို output ထွက်လာပါတော့ output ထွက်လာဆိုတော့ဒီဘက်အစွန်းဆုံးက column ကိုမကြည့်နဲ့ပေါ့နော်ဒီဒုတိယဒီ column နှစ်ခုကြည့်ရဒါဒီမှာသူကရေးထားတာ reference တို့ classification တို့အဲ့လိုရေးထားတကယ်တော့တစ်ခုက reference layer ဆိုဟို setting ရဆို2019လို့ပြောတာเนาะဒါ2019 layer ဒါ2023 layer အဲ့ဒီမှာထားပါတော့เนาะ pixel အာထားပါတော့ဒီ reference layer မှာအဲ့ pixel 1ပေါ့နော်1ဆိုကျွန်တော်တို့ထားပါတော့ကျွန်တော်တို့ထည့်ပါအဲ့ဒီမှာတော့ဘာလုပ်တာလဲ forest လားမသိဘူးเนาะ forest ပေါ့နော်အဲ့ forest ကအဲ့နေရာမှာပဲနောက်နှစ်မှာနောက်2023မှာတစ်လို့သွားပြီးတွေ့တယ်ပေါ့နော်ဟို classification ပုံစံအတူတူပဲဟိုဘက်ဒီဘက်အကုန်လုံးကတစ်ဆိုရင် forest လို့ပဲဟိုနော် class ကိုလောက်ထားပြီးသားပေါ့နော်ဟို class မတူရင်တော့ပြဿနာတက်နေတယ်ပေါ့နော်ဒီဘက်မှာတစ်က forest ဟိုဘက်မှာတစ်မှာ water ဖြစ်လို့တော့မရဘူးပေါ့နော်တစ်ဆိုရင် forest ဆို forest ပဲဒီ consistent ဟိုပါပေါ့ level class leveling တက်ရမှာပေါ့နော်အဲ့တော့ဒီမှာပြောချင်တာကတင်းနဲ့ဆိုတော့တစ်ကနေတစ်ကိုဆိုမ change လို့ပြောတာနော် forest ကမ change ဘူးလေနော်အဲ့လိုပဲနှစ်ကတစ်ခါ water ဆိုပါဆိုနော်အဲ့ဒါရင် water ကနေပြီးတော့ water ကနေပြီးတော့တစ်တော်ပြောင်းတာတော့မဖြစ်နိုင်ပါဘူးနော်ဒါကျွန်တော်ဥပမာပေးတာနည်းနည်းဟောဖြစ်သွားတယ်ဒီမှာတစ်က water ဖြစ်နေမယ်နှစ်ကဟို forest ဖြစ်မယ်အဲ့ဒီမှာဆိုတော့ forest ကနေပြီးတော့water ကိုဆိုတော့ဒီမှာဘယ်လောက်ပြောင်းသွားလဲဆိုပြီးတော့ဒီမှာသူက pixel တွေလာပြီးတော့ပေးထားပါတော့ဟောဒီ sorry ဒီပဲပြီးမှရေးထားပါကျွန်တော်လည်းမကြည့်ဘဲနဲ့ပြောတယ်နော်အဲ့တော့ forest ကနေပြီးတော့ water သဘောအဲ့ဒီနှစ်မှာရေမြုပ်သွားဖြစ်မယ်ဒါမှမဟုတ်လဲအာတခုခုဟာဖြစ်ပြီးတော့เนาะဟာဖြစ်တယ်အများကြီးမဟုတ်ပါဘူးဗျာ pixel 6000ပေါ့เนาะ pixel 6000ဆိုတော့ဟိုအဲ့ဒါဟိုသူ့ရဲ့100 square meter နဲ့မြောက်လိုက်ရင်ဒီ area ထွက်လာပါเนาะအဲသဘောကတော့နောက်ဆက်ကိုတော့တစ်တော်လို့ဖြစ်တဲ့ထဲကနေပြီးတော့ရေဖြစ်ပြောင်းသွားတဲ့ကောင်တွေက pixel 6000ရှိတယ် area အဖြစ်ဒီလောက်ရှိတယ်ပေါ့เนาะအဲ့လိုပဲ2019တော့ agriculture ပေါ့နော် agriculture နဲ့ forest ဆိုဒါ chain detection ဥပမာပြတာနော်တကယ်ဟာနဲ့နည်းနည်းတော့ဟိုဘယ်လိုခေါ်မလဲတခြားတော့ပြန်စစ်ဖို့လိုတာပေါ့နော်ဘာလို့ဆိုတော့ agriculture နေတော်တော်9နှစ်အတွင်းမှာပြောင်းသွားဖို့ဆိုတော့တိတ်တော့မဖြစ်နိုင်ပါဘူးเนาะကျွန်တော်ဒါ classification ဟိုအလွယ်လုပ်လိုက်ပြီးတော့ကျွန်တော်ဥပမာပြချင်လို့တာပေါ့နော်တကယ်ရုပ်တည်အရာတော့ဟို data အဲ့လိုတော့ဖြစ်ချင်မှဖြစ်ပါဘူးဘာလို့ class တွေမှားခွဲတာလည်းဖြစ်ဖို့ပြတာဒါ class မှားခွဲတာကိုဟိုနော်ခဏဘေးဖယ်ထားပါတော့မှန်တယ်လို့ပဲယူဆတယ်အဲ့ဒါဆိုရင်ရင်တော့2019တော့
စိုက်ပျိုးမြေတွေကတက်တော့ဖြစ်ပြောင်းသွားဒါပေမဲ့အများကြီးမဟုတ်ပါဘူးเนาะ682ပစ်ဆယ်ဆိုတော့အဲ့ဒါကို area ဒီလောက်ရှိတယ်ပေါ့နော်อืม အဲ့လိုပဲတခါ background ကနော်အဲ့လိုပဲတစ်တော်ဖြစ်သွားတာတလောက်ရှိတယ်ဆိုတော့သူကတစ်ခုနဲ့တစ်ခုနဲ့ combination ပါတဘောကျွန်တော် class က၄ခုရှိတယ်ဆိုရင်နှစ်နှစ်ဆိုရင်ဟိုဘက်ဒီဘက်၄ခုဆိုတော့ပျောက်လိုက်ရင်ကျွန်တော်အတွဲပေါင်း16ခုရတာဒီမှာ9ခုရှိတယ် sorry နော်9ခုရှိတယ်ဆိုတော့9 9လီ25အတွဲရတယ်အဲ့တော့တစ်ကနေတစ်နှစ်ကနေတစ်3ကနေတစ်ပြီးတော့တခါနောက်တစ် class ကပြန်ပြောင်းအောင်ပဲမကြည့်နော်9ပြီးပြန်လာတစ်ကနေပြန်လာတစ်ကနေ2ကိုပြောင်းအဲ့တော့ဒီဘက်မှာဟို2023မှာတစ်ဖြစ်သွားတဲ့ကောင်တွေတွေကနော်ဒီပြောင်းပြန်ကြည့်ရင်ဘယ်ဟာတွေကတစ်တော့ဘယ်ဟာတွေကဟိုဖြစ်ခဲ့တယ်ဆိုတော့ပြောင်းပြန်ကြည့်တဲ့သဘောပေါ့နော်ဆိုတော့ class တွေများလာလေဒီ combination အတွဲကြီးကများလာလေဒီပေါ့နော်ဆိုတော့ဒီ result ကိုကျွန်တော်တို့ကဒီတိုင်းထုတ်လို့မရဘူးလေနော်တစ်တွေဒီလိုထုတ်လို့မရဘူးသူက pixel မှာတော့ number တော့ပြန်ပေးရမှာအဲ့ခါကျတော့ number အတစ်ပြန်ပေးတယ်ဒီမှာအဲ့တော့ဒီ result ကအဖြေထဲမှာတွားပြီးထောက်ကြည့်ဒီလို1 2 3 4 5 6က25ထိပေါ်နေလိမ့်မယ်နော်ဒါပေမဲ့အဲ့ဒါကဘာဆိုတာကိုကျွန်တော်ဒီ table ကနေပဲကြည့်ရမှာ25လို့တွေ့ရင်ဒါက5ကနေ5ဆိုတော့အိမ်နေမပြောင်းဆိုတဲ့သဘောပေါ့နော်အိမ်နေ2019မှာလည်းအိမ်ရှိတယ်2023မှာလည်းအိမ်နေရှိတယ်အဲ့လိုပဲအာအဲဖေကအိမ်နဲ့ထောက်ပါ1ကနေ5ကိုပြောင်းတာရှိတယ်ဒီမှာနော်1ကနေ5ကိုပြောင်းတာရှိတယ်နော်အဲ့တော့တစ်တော်ထဲမှာတော့အိမ်တွေပါတွေလာပြီးစောက်တာတို့ချဲ့တာတို့ဆိုရင်လည်းနော်ဒါဆိုရင်တစ်တော်ကနေပြီးတော့ဟိုပြောင်းသွားတော့ bit lag ကိုပြောင်းသွားတော့ဘယ်လောက်ရှိတယ်ပေါ့နော်ဆိုတော့ကျွန်တော် report နောက်ဆုံးကြတော့ဘယ်လိုပြောင်းသွားတဲ့ဟာဘယ်လောက်ပေါ့နော်ဒါပေမဲ့ target ကဟိုပါပေါ့နော် general တဲ့ဆိုင်များတော့တစ်တော်ဒီဘယ်လောက်ပါသွားလဲဆိုတာမျိုးလေ့လာတာမျိုးဆိုရင်ကျွန်တော်ဦးစားပေးရတော့တစ်တော်မြေ area ဘယ်လောက်ကတော့ဟိုပါပေါ့နော်2023မှာတော့တခြားဟာတွေပြပြောင်းသွားတယ်အဲ့ထဲမှာဘာတွေကဘယ်လောက်ပေါ့နော်ဒီလိုမျိုးဟိုဒီ data ကိုကျွန်တော်တို့ကပို့ပြီးနားလည်လွယ်အောင် graph တွေပါနဲ့ပြရမှာပေါ့နော်ဒါကဟိုပါပဲ raw data ပဲရှိသေးတယ်ဆိုတော့ဒီဥစ္စာကိုဟိုကလောက်အောင်ပါဆိုတော့ဒီမှာကကျွန်တော်အမြင်ပြောတာပါနော် channel လူတော့မဟုတ်ဒီကောင်ကဒီ data ကိုသူကဟိုဟာနဲ့လဲဒီလိုမျိုးအပြင်ဘက်ကိုကျွန်တော်တို့ခဏ test file အနေနဲ့အဲ့လိုမျိုးကြီး output ထဲမှာမပါဘူးပေါ့နော်ဆိုတော့နောက်တစ်ချိန်သွားကြည့်ကျွန်တော်1 2 3 4 5 6ကိုဒါတွေကဘာတွေဆိုတော့မှတ်မိဖို့မလွယ်ဘူးဒါတွေ screenshot ဆွဲထားရင်တိတ်ရင်တိတ်တာပေါ့နော်ဆိုတော့အဲ့ဒါတော့ကျွန်တော်ကနည်းနည်းလေးသဘောမကျဘူးပေါ့နော်တကယ်ဆိုရင်ဒါကဟို text file အနေနဲ့လည်းထုတ်ပေးတင်တယ်ပေါ့နော်မတွေ့ဘူးသူရဲ့ text file ဟိုအောင်ဒီမှာ text file save ဖို့မတွေ့ဘူးနော်ဒါပေမဲ့အထဲမှာတစ်ဖိုင်စိတ်လာတော့မသိဘူးပေါ့နော်ဆိုတော့ဒါကိုကျွန်တော်တို့ကစမ်းကြည့်လို့ရပါတယ်နော်ကျွန်တော်ကတော့ဟိုဆရာတို့ကိုပြဖို့ဆိုပြီးတော့နမူနာ data လောက်ဒါပေမဲ့အဲ့လိုပဲ classification ကဟိုနော်အတိတ်က data တွေတွားပြီးလုပ်တဲ့ခါကျတော့မကောင်းတာဗျာ classification class ကဒုတိယတစ်ခုဟို2019တစ်ခုမှာမကောင်းအော်ဒီမှာဒီ crop ဆိုတဲ့ကောင်ရင်းနဲ့ဟိုကလည်းရောကုန်တာပေါ့နော်ဒါပေမဲ့ဒါ crop တွေကဟိုထဲမှာလာပေါ်နေတာတောင်ပေါ်မှာလည်းလာပေါ်တယ်ဒီမှာလည်းပေါ်နေတာပေါ့နော်ဆိုတော့ class မကောင်းဒါပေမဲ့လည်း idea ပြချင်တယ်ပေါ့နော်ဒါကျွန်တော်ပြန်ပြီးတော့ဟိုလုပ်ဖို့လုပ်နေသေးတယ်ဒါပေမဲ့အချိန်သိပ်မရလို့ဒီနေ့ဒီနေ့လုံးစမ်းရတယ်ပေါ့နော်အဲ့တော့သူ့ရဲ့ဟိုအရာကျွန်တော်တို့ကလုပ်ကြည့်မယ်လေနော်ဒီ tools နဲ့ပဲအရင်ဆုံးစမ်းကြည့်လိုက်မယ်လေနော်ဒီမှာတော့ကျွန်တော် class က၄ခုပဲလုပ်ထားတာအဲဒီမှာက band processing အောက်မှာရှိရလား sorry နော် post processing အောက်မှာရှိပါဘာလို့ဆိုတော့ post ဆိုတာသဘောအဓိက post ဆိုတာ classification လုပ်ပြီးနောက်ပိုင်းမှာလုပ်တဲ့ဟာကို post ပေါ့နော် classification မလုပ်ခင်မှာရှေ့မှာလုပ်တဲ့ဟာကို pre လို့ခေါ်တာအဲ့တော့ဒီမှာ pre လို့ post ဆိုတော့ရုပ်တရက်ဆိုဘာပြောချင်တယ်မှမသိဘူးဆိုတော့အဓိက classification လုပ်တာရဲ့ရှေ့ဘက်ကpre ပဲ classification လုပ်ပြီးနောက်မှဆက်လုပ်ရင် post ပဲအဲ့ cross classification ဒီမှာသူထည့်ရလို့ပဲကျွန်တော်ကဟိုလုပ်လိုက်မယ်နော်ပြောသုံးလိုက်မယ်2023အပေါ်မှာထားလိုက်မယ်2019အောက်ကထားလိုက်မယ်ကျန်တဲ့ဟာတွေကျွန်တော်တို့ဘာမှမလုပ်တော့ဘူးเนาะ 0s value ထားလိုက်ပါဒါလဲအဲ့တော့ဒီမှာကဘာမှမရှိဘူးเนาะ input ပဲရှိတယ်ချိန်ပါခုနက activity assessment ကိုတော့ကျွန်တော်အဲ့ဒီမူလ course ကိုဟိုလုပ်ပေးတဲ့လူကိုပြန်တော့လုပ်ခိုင်းတာလုပ်ပေးဖို့အကူအညီတောင်းထားပါတော့သူလည်းမပြီးသေးပြီးရင်တော့အဲ့ဒီမူတွေထဲမှာလည်းပြန်ထည့်ပေးလိုက်မယ်ပြီးတော့ CV ဟို YouTube မှာလည်းထည့်ပေးလိုက်မယ်ဒီမှာလည်းအလိုပဲလေနော်ကျွန်တော်ရဲ့ဟာကတစ်က water နှစ်က forest သုံးက crop ၄ရပါနော်ဆိုတော့ဒီမှာရေကနေပြီးတော့
crop ကိုပြောင်းသွားတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတွေလာတယ်ပေါ့နော်ဆိုတော့ဒီဟာကပြဿနာအဲ့ data ကိုကျွန်တော်တို့ကဘယ်လိုလုပ်ပြီးတော့ဟိုလုပ်ဒီလိုမျိုး manual စေ့ထားရင်တော့စေ့ထားပါဒါမှနောက်တစ်ချိန်ကျရင်ပြန်ပြီးတော့သုံးလို့ရမှာပေါ့နော်အဲ့ခဏလေးကျွန်တော်ဒီကောင်စေ့ထားလိုက်မယ်ဆိုပါစို့ဟိုဟာနဲ့ပဲတော့ screenshot ပဲဆွဲထားလိုက်ပါကျွန်တော်နောက်တစ်နည်းပြချင်လို့ပေါ့နော်ဒီနည်းကကျတော့ဘာဖြစ်လို့ဟိုတိတ်ပြီးတော့မသုံးတာလဲတိတ်တော့နားမလဲဘူးပေါ့နော်ဒါလည်းတင်ထားလိုက်ပါမယ် copy ကူးလို့ရမယ်อืมဆိုတော့ဒီဟာကကျတော့ကျွန်တော်တို့ကဘယ်လိုခေါ်မလဲဟိုသူကတော့ဒီဟိုဟာတွေကိုဘယ်လိုမသိမ့်ပေးဘူးเนาะဟိုဒီ pixel ထဲမှာဒီ table ဒီတစ်ခုသူပေးထားတဲ့ဒီ output လေးဒါမရှိရင်ကျွန်တော်တို့ကဒီ pixel result ကိုဘယ်လိုမှဟိုပါဘောเนาะပြန်ပြီးတော့ဟိုလုပ်လို့မရအောင်ဟောပြန်ရှာလို့မရဘူးเนาะဆိုတော့ ကျွန်တော်ဒီမှာ result ကိုရှာလို့ရအောင်ပေါ့နော်ရှာနည်းတစ်နည်းရှိတယ်ပေါ့နော်ဒါကျွန်တော်ဟို Google Engine မှာတော့ကျွန်တော်သင်ပေးခဲ့တယ်ပေါ့နော်ဒီနည်းကိုတိတ်ပြီးတော့သုံးတာလည်းတိတ်တော့မတွေ့ကြဘူးဘာလို့လဲတော့မသိဘူးပေါ့နော်ဒါကျွန်တော် project တစ်ခုလုပ်တဲ့အချိန်မှာဒီဟာကိုဟိုပါပေါ့နော်စပြီးတော့စဉ်းစားမိပြီးတော့သုံးလိုက်တာပေါ့နော်ဆိုတော့ဒီမှာကြည့်ရအောင်နော်ရိုးရိုးတန်းတန်းပဲကျွန်တော် pixel ဟို class တွေကြည့်ရအောင်ပေါ့နော်2019မှာတစ်ပေါ့နော်ခုနက water ပဲဆိုပါတော့နော်2020လုံးမှာတစ်အဲ့တော့ဒီကျွန်တော်တို့ကဒီ chain ဆိုတဲ့ layer ပေါ့နော်ဒီမှာဆိုရင်ခုနက chain ဆိုတဲ့ဟို result file ထွက်တယ်လေနော်အဲ့ဒီမှာ pixel မှာတစ်လို့ပေါ်ရင်မကောင်းဘူးလားပေါ့နော်1111မဟုတ်ဘူးတစ်လို့ပဲဆိုပါဆိုနော်အဲ့ဆိုရင်ကျွန်တော်တို့ကသိတယ်နော်ရှေ့မှာတော့ forest ဖြစ်ခဲ့ဘူးတယ်အခုလည်း forest ဒါပါတော့ water ဆိုလည်း water ပေါ့နော်ခေါ်ဒီပုံမှန် class ပဲအဲ့လိုပဲရှေ့မှာတော့ဒီမှာ1 2ဆိုရင်အရင်ရှေ့နှစ်ကနော် class က1ဖြစ်ခဲ့ဘူးတယ်နော်အခုကျွန်တော်တို့ဒီ study ဒုတိယ study မှာ2ဖြစ်တယ်ပေါ့နော်အဲဒီမှာဆို forest ပေါ့နော်water နဲ့ forest ပေါ့နော်ဒါပေမဲ့ water နဲ့ crop ဒီမှာမြင်နေရဒီဘက်ကကုတ်ကရှေ့သူတို့ရဲ့ information ကို carry လုပ်လာတယ်နော်ဟိုမှာကသူကတခါတည်းနဲ့ဒီမှာနံပါတ်တွေတည်းမဲ့တိုက်သွားလေနော်ဆိုတော့ဒီဟာကဟိုပေါ့ဒါကဒီ file ကိုလုံးဝတေချာတိတ်မထားနိုင်ရတဲ့ဆိုပျောက်သွားရင်သွားပြီပေါ့နော်ဟို information တန်းပြီးတော့မသိနိုင်ဒီမှာကတော့ကျွန်တော် classification ကိုအမြဲတမ်းဒီထားတာဘယ်ဟာဘာ class ဆိုကိုက consistent တုံးတယ်ဆိုရင်အမြဲတမ်းတစ်ဆိုရင်ဒါ water လို့အမြဲတမ်းတုံးတယ်ဆိုကိုကဒါ water မှန်းသိတယ်နော်အဲ့တော့ဒီလိုနည်းကပိုကောင်းတယ်ပေါ့နော်အဲ့တော့ဒီလိုဖြစ်အောင်ဘယ်လိုလုပ်ပြီးလုပ်ကြမလဲပေါ့နော်တကယ်တော့ဒါကဘာမှခက်တာမဟုတ်နော်အထူးသဖြင့် class ကဒီမှာကျွန်တော်တို့က10ခုအောက်ပေါ့နော်10ခုအောက်ဆိုခဏနှလုံးသွင်းလုံးလောက်တယ်တကယ်ပေါ့နော်ကျွန်တော်တို့ class ကကြော်ဝါဆိုတော့ကျွန်တော်ကဏ္ဍ၄လုံးသုံးရတော့မှာပေါ့နော်ဆိုတော့ဒီမှာတော့ဟိုနော်ကဏ္ဍနှလုံးနဲ့အဆင်ပြေတယ်ဆိုတော့ဒါကိုကျွန်တော်တို့ကဘာလုပ်တယ်ပေါ့နော်အဲ့လိုနီးနဲ့chain detection ကိုကျွန်တော်လုပ်ဟိုကျွန်တော်လုပ်တယ်ပေါ့နော်ဆိုတော့ဒါကို share ရတာပေါ့အဲ့ဒီ code ထဲမှာလည်းမပါပါဘူးနော်အဓိကပြချင်တာကျွန်တော် Google Engine training ပေးတော့တယ်ကျွန်တော်ဒါကတော့အဲ့မှာလဲသူ့ရဲ့မူလ Google Engine ဟိုဟာလုပ်တဲ့လူတွေကလည်းရိုးရိုးနီးနဲ့ပဲသုံးတာတာပေါ့နော် classification ကိုကျွန်တော်ကဒီလိုပါထပ်ပြီးတော့လုပ်လို့ရဆိုပြီးတော့ထပ်ပြထားတာပေါ့နော်ဒါကတော့အဲ့တော့ဥပမာဆိုတော့နှစ်ကတော့လွဲနေတာပေါ့နော်ဆိုလိုတာ2002နဲ့2022နဲ့ change ကိုနော်ဒီ pixel တစ်ခုချင်းစီမှာကျွန်တော် carry လောက်သွားခြင်းတယ်ဆိုရင်ဘာလုပ်လဲဆိုတော့ခုနကရှေ့ရလို့ရိုးတန်းပေါင်းလိုက်ရင်တော့1နဲ့1နဲ့ပေါင်းရင်2ဖြစ်သွားမှာပေါ့နော်2ဆိုရင်ထား2ဆိုရင်1နဲ့1နဲ့ပေါင်း2လည်းဖြစ်နိုင်တယ်3ညနဲ့2နဲ့ပေါင်းလည်း2ဖြစ်နိုင်တယ်နော်အဲ့လို3ဆိုရင်1နဲ့2နဲ့ပေါင်းတော့3ဖြစ်နိုင်တယ်2နဲ့1နဲ့ပေါင်းလည်း3ဖြစ်နိုင်တယ်ဆိုတော့ပေါင်းလို့မရဘူးเนาะပေါင်းလိုက်ရင်တန်းပြီးတော့ဒီdataဟိုမဖြစ်ဘူးလေနော်ဟိုကိုလိုချင်ဆုံးမဖြစ်အဲ့တော့ကျွန်တော်ဘာလုပ်လဲရှေ့ကိုတစ်လုံးတိုးတဲ့သဘောနဲ့ဒီတော့10နဲ့မြောက်လိုက်တာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့2020 2019ကိုမြောက်အောင်ပါပေါ့နော်10နဲ့မြောက်လိုက်ရင်ကဏ္ဍတစ်လုံးရှေ့ကိုတိုးသွားတယ်နော်တိုးသွားပြီးမှပေါင်းလိုက်တဲ့ခါကျတော့ပထမမူလတော့1နဲ့1နဲ့ကောင်နော်ဒီမှာ1လေနော်အဲ့တော့ကျွန်တော်က17ဆိုဖြစ်အောင်ပေါင်းလိုက်တာပေါ့နော်ရိုးတန်းနဲ့1နဲ့1နဲ့ရိုးတန်းနဲ့ပေါင်းလိုက်ရင်1 plus 1တွေဖြစ်ကုန်ပြီးတော့နော် information ပျောက်သွားမှာပေါ့နော်ဒီမှာတော့ဟိုပါပဲ class ကနှစ်ခုလာပဲလောက်ထားတာပေါ့နော်ဒါပေမဲ့ idea အတူတူပဲအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကclass ကို sorry ဟိုကလေပထမ reference data ကို
30နဲ့မြောက်လိုက်တယ်ပေါ့နော်ကဏ္ဍနှလုံးပဲလိုချင်တာဆိုတော့30နဲ့မြောက်တကယ်လို့ကျွန်တော်တို့က class ကအာ30နဲ့ကျော်ရဲဆိုတော့ကျွန်တော်100နဲ့မြောက်လိုက်တာပေါ့နော်အဲ့ဒါမှသူ့ရဲ့နေရာကျန်ခဲ့မှာပေါ့နော်ဒါပေမဲ့ဒီမှာ30နဲ့မြောက်လိုက်ရင်တစ်က30တွေဖြစ်သွားတာအဲ့တော့ပြီးတော့ဒုတိယလေယာဉ်နဲ့ပြန်ပေါင်းလိုက်ရင်17 12အဲ့လိုဖြစ်သွားတာပေါ့နော်ဒါကိုပဲနမူနာပြတာပေါ့နော်ဆိုတော့အဲ့ဒါက raster calculation နဲ့လုပ်လို့လွယ်လွယ်လေးပေါ့နော်ပြီးတော့မှကျွန်တော်တို့ကအဲ့ဒီကနေဟို report ဒီမဲ့ထုတ်လိုက်တော့11ဘယ်နှခုရှိတယ်22ဘယ်နှခု12ဘယ်နှခုရှိတယ် report ထုတ်လိုက်အောင်ပဲဆိုတော့အဲ့လိုနဲ့လည်းလုပ်လို့ရတယ်ပေါ့နော်ဆိုတော့အဲ့ဒါကိုတော့ကျွန်တော် demonstration လုပ်ပြမယ်နော်ဒါကသူ့ရဲ့ဟိုသူ့တွက်ထား chain ပေါ့နော်ဒီမှာလည်း chain ကဟိုကလောက်ကြည့်အောင် classification ပြန်လုပ်အောင်25 16တိရှိရပါတော့16တိရှိတယ်ဆိုတော့ဒါကိုကျွန်တော်တို့ဘယ်လိုလုပ်ပြီးတော့ဘေးကနေဘေးပြောင်းလဲဆိုဘယ်လိုလုပ်သိမလဲနော်စီဟာကိုသွားပြီးတော့ဟိုခုန screenshot တွေကသွားကြည့်ပြီးတစ်ကပါလဲနှစ်ကပါလဲဆိုပြီးတော့သွားပြန်ကြည့်အောင်ဒီမှာလေတစ်ဆိုတာ1 to 1ကနေ3ကိုချိန်တာတစ်2ကနေ3ကိုချိန်တာနှစ်သူကဒါမျိုးတွေလာပေးတာနော်ဆိုတော့ဒါကိုကျွန်တော်တို့ကခဏထားလိုက်မယ်နော်ခုနကျွန်တော်ပြောတဲ့နီးနဲ့တွက်ကြည့်မယ်ပေါ့နော်ဆိုတော့ဒါတွေတွက်ဖို့ကဟိုမှာရှိပြီးသားလေနော်ဒီ tools တွေပါပြီးသားအဲ့ဒါကိုကျွန်တော် raster calculation လို့ခေါ်တယ်ဟိုအစမှလည်းကျွန်တော်နည်းနည်းတော့ပြောသေးတယ်နော် raster တွေကပေါင်းတာနှုတ်တာမြောက်တာစားတာလုပ်လို့ရတယ်ကျွန်တော် raster ကို map algebra လို့တချို့ခေါ်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော် calculator နဲ့သုံးလိုက်ရမှာ calculator ဆိုကဲလို့ပဲရိုက်ကြည့်လိုက်ပါနော် calculator calculate raster calculator ရှိတယ်နော်နောက်ဒီထဲမှာ2ကနှစ်ခုသုံးခုလောက်ရှိနေတယ်ဘယ်ကနေနေရတယ် raster calculator raster analysis raster calculator အဲ့တော့သူကဒီမှာနော်ကျွန်တော်သုံးမဲ့ layer နှစ်ခုထည့်လိုက်တယ်ဒီမှာကျွန်တော်တွက်တဲ့ formula ရေးပေးရပါဘောနော်ဒါကဟို Chuchen ရဲ့ built in raster calculator ဒီမှာသွားရေးပေးအောင်ဒီမှာ2019 2023စောစောကကျွန်တော်ပေးတဲ့ဥပမာရဆိုဒီမှာ30နဲ့မြောက်လိုက်အောင်ပါနော်နောက်19 30နဲ့မြောက်လိုက်ရပြီးတော့2023နဲ့ပေါင်းလိုက်ဒါပဲဆိုပြီးတော့ result ကိုသူ့ဥစ္စာနဲ့ကျွန်တော်ရှင်းကြည့်လို့ရတယ်နော်ဆိုတော့မြောက်တာဆိုတော့ကျွန်တော်တို့က green နဲ့အရင်ထည့်ပြီးတော့မြောက်လိုက်ပါလေဆိုတော့အမြောက်ကဒီ asterisk ဆိုတာအမြောက်ပဲနော် โอเคပွင့်လာလေနော်ရှေ့အပေါ်က shift နဲ့နှိပ်တဲ့ကောင်မြောက်30ကွင်းမကက်လည်းကျွန်တော်ဒီမှာသူကအမြောက်ကိုအရင်ဆုံးတွက်မှာပါဒါပေမဲ့ဒီချောင်းလို့ပေါ့နော်ဒီလိုလုပ်လိုက်ရင်ဒါကခုနကျွန်တော်ပြောတဲ့ concept ပဲနော်ဒီဟာကို30နဲ့မြောက်ပေါင်းလိုက်တယ်အဲဒါဆိုရင်ဒီဒီ idea လိုချင်လို့နော်တင်းနဲ့ပေါင်းရပြီးဆက်တစ်လို့ဖြစ်ချင်တာပေါ့နော်တစ်လို့ဖြစ်တယ်မဲ့ဆက်တစ်ဆက်တစ်လို့ပဲပုံမှာပေါ့တော့ကဏ္ဍပဲတိမ့်တာဆိုတော့ပေါ့နော်စာဆိုရင်တော့လွယ်လေးချိန်လိုက်လို့ရတယ်ဒါပေမဲ့ကဏ္ဍဖြစ်တဲ့ခါကျတော့ပေါင်းလို့မရသူတို့အဲ့ဒါကိုကျွန်တော်ရှေ့အကောင်ကို30နဲ့မြှောက်လိုက်တော့နော်ဒီလိုဖြစ်သွားဆိုတော့ဒီအလုပ်ကြည့်မယ်လေနော်223 2003ဒီမှာတော့ကျွန်တော်ကအာ temporary ပဲထားလိုက်ပါနော်အဲ့တော့ဒီဥစ္စာကခုနကျွန်တော်ပြောတဲ့နီးပေါ့နော်အဲဒီမှာ11တွေ12တွေနဲ့ပဲလာတာနော်ဒါဆိုဘာဖြစ်လဲဆိုတော့10တည်တယ်ဒါကရေပဲလေနော်ဒါ permanent water ပါ1နေ1ကိုပြောင်းတယ်ရေမပြောင်းဘူးဆိုတော့ permanent water ပေါ့နော်အဲ့လိုပဲတစ်တော့က2ဆို22တွေက permanent forest မပြောင်းဘူးနော် ERMA
ကျွန်တော်ရဲ့ဟွာရဆို3က crop နော်ဟိုကဘယ်ရလဲဒီကျန်တဲ့ဟာတွေလိုက်တွဲလို့ရတယ်နော်ဆိုတော့ဒီဥစ္စာကကျွန်တော်ရဲ့ဟိုပါဗောနော်ညီနေတာအဲ့တော့ဒီအဖြေနှစ်ခုကတိုက်ကြည့်လို့ရပါတယ်နော်ဘယ်မှာတိုက်ကြည့်မလဲဆိုတော့ဒီ console ရေကျွန်တော်တို့ကဟိုနေ့ကပါ unit value လာနော်ကျွန်တော်တို့ unit value report ရှိတယ်လေနော်အဲ့ရနေလဲကြည့်လို့ရတာ output ကိုမလုပ်ကြည့်မယ် run ဒီမှာကျွန်တော်ဒီဘက်လာပေါ့နော်ဆိုတော့သူ့ဥစ္စာနဲ့ကျွန်တော်ရှင်းကြည့်ရအောင်လေနော်သူ့ရဲ့ဟိုက11ကဒီမှာတော့နှစ်ယောက်ကဘာလို့ကဏ္ဍနေခွဲနေတာsorry 11က11ကဒီမှာနော်11ကဒီမှာ2နှစ်1နှစ်6နှစ်ဒီမှာလေ2နှစ်1နှစ်6နှစ်လေလားနော်တရားကကျွန်တော်ဒါဟိုနောက်တစ်နည်းပေါ့နော်သူ့ရဲ့ဟာကိုသွားပြီးတော့ဟိုမလုပ်ဘဲနဲ့ကိုယ့်အကူပဲလုပ်တယ်ဘာလို့အဓိကဘာအားသာချက်ရှိလဲဆိုတော့ဒီ pixel ထဲမှာခုနကသူတို့ရှေ့ဘန်းတစ်ခုလုံးရဲ့ information ရှိနေတယ်ပေါ့နော်ဒီဘန်းပေါ့ result နှစ်ခုလုံးရဲ့2023ရဲ့ LU ရဲ့ information လည်းရှိတယ်2019ရဲ့ information လည်းရှိတယ်သူ့တို့မူလာပေးတဲ့ဟာအရဆိုရင်ကျွန်တော်တို့ကဒီ information အလွယ်တကူရှာလို့မရဘူးပေါ့နော်အလွယ်တကူမရှာနိုင်1ဆိုတော့ဘာလို့ပြီးတန်းပြီးတော့သိနိုင်မှာနော်ဆိုတော့ table သွားကြည့်ပြီးတော့မှသာ1ကဘာဆိုပြီးတော့တော့ပြောရအောင်1ဆိုတာဟိုဘာလဲ water ကနေပြီးတော့crop ကိုပြောင်းသွားတဲ့ဟာဆိုပြီးတော့အဲ့လိုပေါ်တာပေါ့နော်အဲ့တော့ကျွန်တော်ရဲ့နီးရဆိုရင်13လို့တန်းပေါ်အောင်ပေါ့နော်ကျွန်တော်13စီကဒီမှာရှိတယ်လေနော်ဘာမှမ water ကနေပြီးတော့ agriculture ဒီဟာကကျွန်တော်အမြင်ပြောတာပေါ့နော်ပို့ပြီးတော့ဟိုဘာလို့ကောင်းတယ်ပေါ့နော်အဲပို့ပြီးတော့ခုနကောင်ထက်ပို့ပြီးတော့ effective ဖြစ်တယ်ပေါ့ဒါဒီမှာတစ်ခါလေးကြုံလို့ကျွန်တော်ဟိုဘာလို့ဒါလေးထည့်ရှင်းတယ်မဟုတ်ရင်ခုနနီးနေတော့သုံးလို့ရတာဒီမှာတော့ကျွန်တော်ခွဲတဲ့ဟိုဟာအရင်မကောင်းเนาะအဲ့ဒါကျွန်တော်လည်းဟိုဆန်းတဲ့အချိန်မှာ error တချို့ရှိတယ်ကျွန်တော်ကဒီခေါင်းလေးဟိုဟာပဲ gaming ရဲ့ဟာပဲသွားသုံးလိုက်တယ်ဒါပေမဲ့ reclass ဆိုတဲ့အချိန်မှာကျွန်တော်ကောက်တာတွေမကောင်းတဲ့ခါကျဒီမှာcrop တွေကဒီအောက်က crop တွေနဲ့ဒီဘောကောင်တွေလာရောနေနော်တော်တွေလေနော်ဆိုတော့ signature တွေအရန်နီးနေတဲ့ခါကျသူ group တွေအကုန်တူသွားတာပေါ့နော်ဆိုတော့ဒါကိုကျွန်တော်ပြန်ပြီးတော့စစ်ဖို့လိုတယ်ဒါပေမဲ့ဒါဥပမာပေးတာကတော့ဟိုတကယ်ကြီးစားနော်တကယ်အဖြေမှန်မှုကတော့မူလ data လည်းမှန်မှဟောဖြစ်မှာပေါ့နော်ကောင်းမှာဆိုတော့ change detection ကဒါပဲနော်အဲ့တော့ဟိုထဲမှာမပါတဲ့နည်းကိုကျွန်တော်ကဒီထဲမှာထပ်ပြတာပေါ့နော်ဟိုလိုအပ်ရင်တော့ကျွန်တော်အဲ့ဒါကို recording လုပ်ပြီးတော့ဟိုအဲ့မှာထပ်တော့ထည့်ပေးပါပါဘာလို့ကျွန်တော်တို့ဒီရိုးဟာတော့မဟုတ်ဘူး Google Engine မှာတော့ကျွန်တော်တို့အဲ့ဒါတွေကိုထည့်ပေးတယ်ဆိုတော့ရိုးဒီလို software ထားပါတော့လေဒီလို application မှာလည်းဒါထည့်ပေးတယ်ပေါ့နော်အဲ့တော့ဒီနည်းကနောက်ထပ်ဟိုပါပေါ့နော်တော့နီးတွေမျိုးစုံရှိနေတယ်အဲ့ဒါပြောတာလေနော်ဟိုကျွန်တော်တို့ကအမြဲတမ်းနှုတ်တချို့ကနှုတ်လိုက်မှပေါင်းလိုက်မှ cross လုပ်မှလို့ထင်တာမဟုတ်ဘူးနီးကမျိုးစုံရှိနေတယ်သူ့ထဲမှာပါတဲ့နီးတွေအကုန်လုံးတော့ကျွန်တော်လည်းမသုံးဘူးတချို့ဟာတွေတော့ never ဟို study လုပ်တော့တုံးတာမျိုးရှိပေမဲ့တကယ်တမ်းဒီဟိုဟာကတော့ LAN cover chain ကတော့ LAN class နှစ်ခုအရင်လုပ်လိုက်တာပေါ့နော်ဒီထဲမှာမပါတဲ့တနည်းရှိသေးတယ်ဒီမှာအလုပ်ရှုပ်ကုန်မှာဆိုတော့ကျွန်တော်မပြတော့ဘူးနော်အော်သူတို့ကအဲ့ဒီ Google ရဲ့ engine တက်ဖို့တယ်လို့သိလိုက်ပဲအဲ့ဒီကျွန်တော်လည်းအဲ့ဒီလိုဟာကိုအဲ့ဒီ course ကိုလုပ်ပေးတဲ့ဟာကိုပြန်ကြည့်တော့မှသတိထားမိတာပေါ့နော်သူကဘာလို့ပြစ်လိုက်လဲဆိုတော့တခါတည်းနဲ့ chain class ကိုတခါတည်းကောက်တာဟို training တွေကောက်တဲ့အချိန်မှာတခါတည်းနဲ့အဲ့ image တစ်ခုထပ်ထားပါတော့အပေါ်ထပ်ထားပြီးကြည့်လိုက်တယ်2019ကဒါတစ်တော့2023မှာဘာလဲတစ်တော့လားအဲ့ဆိုရင်သူအဲ့ဒါ class တစ်ခုပေါ့နော်အဲ့လိုပေးလိုက်တာတခါတည်းနဲ့အဲ့လိုပေးပြစ်တာအဲ့တော့
2019မှာတက်တော့2023မှာရေးဆိုအဲ့ဒါနောက်ထပ် class တစ်ခုပေါ့သူအဲ့လိုပေးတာပေါ့နော်အဲ့လိုပေးပြီးကောက်ပြီးတော့အဲ့ image နှစ်ခုလုံးကိုပေါင်းပြီးတော့ classification လုပ်ပြတာပေါ့နော်ဆိုတော့အားသာချက်ကတော့အဲ့လိုပေါ့ class ဟိုဟာတွေကိုလောက်တာဟို idea အသစ်လည်းဖြစ်တယ်ဟိုဟာလည်းလောက်တယ်ပေါ့နော်ဘာမှနောက်ထပ်တက်တွက်စရာမလိုတိုင်းပေါ်လာ forest ကနေ forest ကနေ agriculture forest ကနေ water level water ကနေပြီးတော့agriculture အဲ့လိုဟာတွေတိုင်းပြီးတော့ပေါ်တယ်ဒါပေမဲ့သူ့ရဲ့ပြဿနာကဘာလဲဆိုတော့အဲ့ chain class တွေကိုမျက်မြင်လိုက်ကောက်ရတာ၄ခုဆိုပဲစဉ်းစားကြည့်ပေါ့နော်ကျွန်တော်တို့က၄ခုရှိရဆိုရင် chain class က16ခုရှိတယ်အားလုံးပါland use class က၄ခုရှိရဆို chain class က16ခုဆိုအဲ့16ခုလုံးကိုလိုက်ရှာပြီးတော့ကောက်ရတာဟာ class တွေများလာရင်မလွယ်ဘူးပေါ့နော်သူကအဲ့မှာတော့နှစ်ခုပဲ forest နဲ့ non forest နဲ့အဲ့လိုမျိုးနဲ့ပဲကောက်တာပေါ့နော်ဆိုတော့အဲ့ဒါမှတော့လွယ်တယ်ပေါ့အဲ့လိုမျိုးကိစ္စမျိုးပေါ့နော်ကျွန်တော် forest ကိုပဲအာတည်ကျင်တယ်ကျွန်တော်ဟာစိတ်ဝင်စားဘူးဘယ်ကနေဘာပြောင်းလဲစိတ်ဝင်စားတစ်တော်ပဲတစ်တော်ကနေဘာလဲတစ်တော်ကနေပြောင်းတစ်တော်ကနေဆုံးရှုံးသွားလားဆိုတာသိချင်တာဆိုပါဆိုနော်တစ်တော်တွေဆုံးရှုံးသွားလားဘာကိုပြောင်းသွားလဲဒါမှမဟုတ်တစ်တော်တွေအစ်စ်တွေပြန်ပေါ်လာလားဒါမျိုးပဲသိချင်တယ်ဆိုရင်အဲ့နည်းရတော့ကောင်းပါတယ်ဗောနော်ဒါပေမဲ့ဒီတေးသိချင်တယ်ဆိုရင်တော့ class တွေများလာလေနော်ပို့ပြီးတော့ခွဲရခက်လာတယ်ဗောနော်ဥပမာကျွန်တော်တို့ဒီအလွယ်တကူရနိုင်တဲ့ဟိုဟာရှိတယ်ဗောနော်ဘာလဲ land cover class data တွေနှစ်လိုက်ရှိတယ်သူတို့ဆိုအနည်း set class လားမသိပါတယ်ဆိုတော့ခုနလိုနီးနဲ့သုံးမယ်ဆိုသွားပြီပေါ့နော်100 class ပေါင်း100ကျွန်တော်တို့က like ကောက်အောင်ပါဆိုတော့ဟိုတကယ်တော့အဲ့ကြတဲ့လက်တွေမကြတော့ဘူးနော်အဲ့တော့အဲ့နီးတော့ရှည်ပဲဒီမှာတော့မပြတော့ဘူးနော်ဒီကပြချင်တာကျွန်တော်ပြချင်တာခုနဒီ raster calculator နဲ့တခါတည်းနဲ့အဲ့လိုတွက်တဲ့နီးပေါ့နော်ဆိုတော့အဲ့လိုနီးကိုလည်းဟိုသိထားတာကောင်းတာပေါ့နော်ကိုအရေးရဲ့အကြောင်းကြုံလာရင်သုံးလို့ရတာပေါ့နော်ဒီလိုမျိုးပေါ်လာဟိုသူပုံမှန်အပြင်တော့အဲ့ဒီ2ဆဲအဲ့လိုပဲ ArcGIS ကအဲ့ဒီမှာလည်း2ခုရှိတယ်အဲ့လိုပဲသူတို့ကဘာ2ဆဲနာမည်မေ့သွားတယ်အဲ့ဒါမျိုးဆိုလဲသူလည်းအဲ့လိုပဲ class number တွေအစ်စ်ပြန်တက်ပြစ်တာပေါ့နော်သူလည်းအဲ့လိုစာလေး file လေး output တွေတခုနဲ့မူလတော့ base class reference class ကပါဟို class ကပါပေါ့နော် check လုပ်တဲ့ class ကပါဆိုပြီးတော့အဲ့ဒါမှ class number အစ်စ်ကပါဆိုပြီးတော့အဲ့လိုမျိုး report လေးလား text file လေးလားမျိုးထုတ်ပေးတယ်ဒါပဲသူတို့အဲ့လို class အသစ်ဒီလိုမျိုး class combination မလုပ်ဘူးเนาะဆိုတော့ဒီနည်းကဘယ်မှာနေတွက်လို့ရတာ HCI မှာလည်းတွက်လို့ရတယ် Fusion မှာတွက်လို့ရတယ် raster calculation တွက်လို့ရတယ်ဘယ်ဟာမှာနေဒီဟာကိုဒီနည်းကိုသုံးလို့ရတယ်ဗောနော်အဲဒီစဉ်းစားကြည့်တယ်เนาะ10ခုဖြစ်လည်းဘာဖြစ်ဘာမှဖြစ်ဘူး10ခုစီလည်းကျွန်တော်တို့က10ခုဖြစ်ရင်ဟိုလောက်လေတော့100နဲ့မြောက်လိုက်ရင်เนาะ101001ဆိုရင်ဒါသိကြတယ်เนาะ class တစ်ခုအဲ့လိုဗောနော်ဆိုတော့အလုံးလုံးမြောက်ရင်ကျွန်တော်100နဲ့ပဲမြောက်အောင်ဗောနော် class ကဟို10တဲ့ထက်ဆိုပေယာက99တီရှိတယ် class 99တီကျွန်တော်ဘယ်တော့မှမရှိပါဘူးဆိုတော့များသောအားဖြင့်ကဒီဟိုလောက်မှာပဲပြီးသွားတာဗောနော်10ခန်းအောက်မှာပဲပြီးသွားဆိုတော့လုံးလုံးရှိမှကိုလီ81ဗောနော်ဒါကအလွယ်ပြောတာဆိုတော့ဒါကလည်းဟိုနော်ပဇယ်တစ်ခုတွေ့ရင်ထောက်ကြည့်တာ ਨੇ သူ့ရဲ့အရှိမတော့ history ကိုကျွန်တော်တို့ဒီ information နဲ့တန်းရတာဗောနော်ဒီနားဆိုတော့ကျွန်တော်ထောက်ကြည့်လိုက်ပြအောင်ဟို44 44ကဟိုရဆိုဘဲရလန်နော်အရင်တော့လည်းဘဲရလန်ပဲအခုလည်းဘဲရလန်ပဲအဲ့လိုမျိုးပေါ့နော်ဒီနောက်ဆိုရင်24အဲ့တော့2019တော့နှစ်ကပါလဲမဟုတ်ဘူး forest နော် forest ကလည်းဘဲရလန်ဖြစ်သွားဆိုတော့တော်ခုတ်သွားတဲ့နေရာပေါ့နော်အဲ့တစ်ပင်တွေဟိုဖြစ်သွားတဲ့နေရာဆိုလဲဒါဒီကနေတည်ကိုက report ကိုကြမှာလာပြန်ပြီးတော့ဟောပေါ့နော်ဘယ်လိုဖြစ်သွားဆိုတာကိုရေးလို့ရတာ forest ကနေပြီးတော့ကျန်တဲ့ဟာပြောင်းသွားတာပေါ့အဲ့တော့ဒီမှာဆိုနှစ်ကနေစပြီးဒီမှာလိုက်ကြည့်ရနော်နှစ်ကနေပြီးတော့ကျန်တဲ့ဟာတွေပြောင်းသွားတဲ့အကုန်လုံးပေါ့နော်နှစ်1နှစ်3နှစ်4ဒါတွေအကုန်လုံးကတစ်တော့ကနေဆုံးရှုံးသွားတဲ့သဘောပေါ့နော်အဲ့လိုမျိုးပဲနောက်တစ်ခါကျန်တဲ့ဟာနေပြီးတော့နှစ်ပါတဲ့ကောင်ဆို4နှစ်3နှစ်1နှစ်အဲဒီကောင်တွေကျတော့ forest gate လို့ခေါ်တာပေါ့နော်တစ်တော့တွေပြန်ပြီးတော့ပေါက်လာဒါမှမဟုတ်တစ်ခါကျတော့တောင်ယာတွေမဆိုင်ပဲဒါပေမဲ့ထားနော်လက်လွတ်လိုက်တဲ့ခါကျသူ့ဘာသူပြန်ပေါက်လာတာမျိုးလဲဒါမျိုးလည်းရှိနေပါတော့ gain ကတော့များတော့နေပါတယ်ဒါပေမဲ့ဒါကိုပြောချင်တာပေါ့နော် information ကဒီထဲမှာမြင်နေရတာဒီမှာသူ့ရဲ့ငကိုနီးနေတာဆိုကျွန်တော်တို့ဘယ်လိုကြည့်မလဲကြည့်လို့မရအောင်နော်ဒီ table တော့ပြန်ကြည့်ရအောင်ဆိုတော့အဲ့ဒါလေးပြချင်တယ်ပေါ့နော်ကျွန်တော်တို့ရဲ့ဟိုဟာကတော့ဗာလဲဒီ Zoom class ကဟိုဒီတရားနောက်ဆုံးပဲဖြစ်မှာပေါ့ဘာလို့ဆိုတော့သူ့ရဲ့ module ရသူက chain detection ဟိုမှာပြီးသွားတာပေါ့နော်ဆိုတော့ဒီမှာဒီဟို Zoom class ကို
အမြဲတမ်းမပြတ်မကွက်တက်ရောက်တဲ့လူတွေအများကြီးဒီထဲမှာတော်တော်များများပါတယ်ဆိုတော့နော်တဲ့လာအဲ့ဒါတော့ကျေးဇူးတင်ပါတယ်ကျွန်တော်တို့လည်းအားရှိတာပါဟာဆိုတော့မေးရရှိရင်မေးပါရှေ့မှာတော့ဟာတွေရအောင်ပေါ့နော်အခုဟိုဟာပေါ့အခုရှင်းပြရထဲအောင်chain detection ကတော့တခါမှကျွန်တော်မသုံးဘူးသေးဘူးဆရာလေ့လာကြည့်အောင်ပေါ့ဟုတ်ဟိုအဲ့လိုလမ်းယူလမ်းကပါလောက်ပဲနည်းနည်းခွဲဘူးလားဆိုတော့လေမအဲ့ဒါခွဲပြီးနောက်တစ်ဆင့်ပဲတက်တော့မှာလေနှစ်ခါခွဲလိုက်ရင်ဟိုလုပ်လို့ရပြီလေနှစ်ခွဲလိုက်ရင် detection လုပ်လို့ရပြီလေဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါမှလောက်ကြည့်အောင်လားဒါနောက်တစ်ဆင့်တက်တာပဲလေနော်ကျွန်တော်ကတစ်ချိန်တည်းမဟုတ်ဘူးအဲ့ဒါအောင်ပါဗျာဟိုများသောအားဖြင့်သူတို့ကတော့9နှစ်ချားလောက်ပဲလောက်ကြတာများပါတယ်တကယ်တော့တစ်နှစ်တစ်ခါလောက်ချင်လဲလုပ်လို့ရတယ်ပေါ့နော်ဒါပေမဲ့9နှစ်ချားလောက်ဟိုတစ်တော်ဌာနတော့ကလုပ်တယ်ဆို9နှစ်ချားလောက်သူတို့ကလုပ်တယ်ဟုတ်ကဲ့อืมအဲ့မှာကျမှ report တွေပဲဆက်ရေးပါဗျာ9နှစ်ချား1900ဘယ်နှခုနှစ်ကနေထားပါတော့50ခုနှစ်ကနေ9နှစ်ချားဆိုဗျာအဲ့မှာမြင်လိမ့်မယ်တစ်တော်တွေရဲ့ trend ပေါ့နော်ဘလို့ကြောက်ရ trend အဲ့နှုန်းနဲ့သွားရင်ဘယ်နှခုနှစ်ကြာရင်တော့တစ်ပင်တွေကုန်မယ်ဆိုတာမျိုးဆက်ပြီးတော့ဘာလုပ်လို့ရတာပေါ့နော်အဲ့ဒါဟုတ်ကဲ့မျိုးဆရာတခုသိစင်တာလေဟုတ်ဒီလိုမျိုး change detection မဟုတ်ဘဲနဲ့အဲ့ဒီ changes ကိုသူကတခါတည်းတွက်ထားပေးပြီးသားပေါ့နော် raster file ရှိတယ်ပေါ့အဲ့ဒါဆိုလို့ရှိရင်ရောသူကဘယ်ကနေဘလို့ပြောင်းလာလဲဆိုအောင်ဘလို့မျိုးသိရမလဲဆရာ change ချက်ကိုတွက်ထားတာဗျာပြောရလဲအခုဆိုရင်ဆရာရဲ့ဒီမြန်မာတွက်တော့မသိကြဘူးပေါ့နော်ဒီ EU နိုင်ငံတွေမှာဆိုလို့ရှိရင်သူကလေဒီ2000ကနေ2020ကိုပြောင်းသွားတဲ့ဟာဆိုပြီးတော့အဲ changes လေးတွေကိုပဲ download ပြီးတန်ဆွဲလို့ရတယ်ဆရာအဲ့ဒါသူတို့ကရှေ့ကဒီမူရင်းဟိုသူတို့ကနှစ်လိုက် data ရှိတယ်လမ်းကာပါ data ရှိအဲ့ကနေပဲတွက်လိုက်တာပါဟိုလိုမျိုးမဟုတ်ပါဘူးတခါတည်း change ချက်ကိုတန်းမထုတ်ဘူးခုနတကယ်တမ်းကျွန်တော်စောစောပြောသလိုပေါ့နော်ဟို class ကနည်းနည်းလေးပဲဆိုရင်တော့လေအဲ့လိုပဲတခါတည်းဘေးကနေဘေး change နေဆိုပြီးတော့တခါတည်း class data နှစ်ခုကို combine လုပ်ပြီးတော့ကောက်လို့ရတယ်ဒါပေမဲ့အဲ့ဒါလက်တွေ့မကြဘူးပေါ့ကျွန်တော်အမြင်တော့နော်ဆိုတော့သူတို့မှကြတော့သူတို့ကအမြဲတမ်းဒါကြီးဟိုဟာနော် design မှတ်သူတို့မှအဲ့အတွက်ဟိုလောက်ထားတာရှိတယ်ဆိုတော့ဒီနှစ်နဲ့မိနစ်ကနေချိန်ချင်းဒီနှစ် data နဲ့မိနစ်ကနေ compare လုပ်ပြီးဒါပေမဲ့ result ကိုပဲဆရာမပြောတဲ့ဟာကိုထုတ်ပေးတာဟိုလိုမျိုးမူရင်း data လည်းရှိလိမ့်မယ်ပေါ့နော်ဒါပေမဲ့ဟိုတခါတည်းနဲ့အဲ့ chain လို့ပြီးတော့တက်ကြီးထုတ်တာမဟုတ်ဘူးเนาะဘာလို့ဆိုတော့မလုံးနေနေလေ तू ကနှစ်လိုက် reference data ဟိုထုတ်ကိုထုတ်အောင်ပါဆိုအဲ့ဒါပြီးတော့မှရှင်းနှစ်တစ်ခုတည်း compare လုပ်ပြီးတော့ chain ဆိုပြီးတော့အဲ့ chain တဲ့ဟာလေးတွေကိုပဲလာပြတော့ permanent ဟာဖယ်လိုက်တာပေါ့မျက်စိနောက်တက်တာပေါ့ဒီမှာဆိုတက်တော်ကြီးကမ chain ဘူးဆိုရင်အဲ့ကောင်ကြီးကိုမပြတော့ဘူး chain တဲ့ဟာလေးပဲပြဆိုတော့ဟိုကွက်လေးဘယ်နာ chain လဲဆိုတော့မြင်ရတာပေါ့ဒီမှာဆိုတန်းတော့မမြင်အခုကဟုတ်တယ်အဲ့လိုဟာမျိုးတွေပဲတွေ့ရတာဟုတ်ဒီမှာဆိုလည်းခဏဖြောက်ထားလို့ရတယ်လေဒီမှာကျွန်တော် permanent ဖြစ်တဲ့ကောင်တွေခဏဖြောက်ထားလိုက်မယ်လေဒီကောင်တွေခဏဖယ်ထားလိုက်မယ်ဒါတွေကမပြောင်းတဲ့ကောင်တွေအဲ့ဆိုဘယ်ကနေဘယ်ကိုပြောင်းလဲသိခြင်းရင်ခုနကိုသိခြင်းနဲ့နှစ်ခုပဲရှင်းပြီးတွက်မှာပဲရမှာပေါ့နော်ဟုတ်တယ်ဆရာမဟုတ်ဟုတ်ဒီမှာဆိုကျွန်တော်ဒါဒီမှာကြံခဲ့တဲ့ကောင်တွေကဒါပြောင်းနေတဲ့ကောင်တွေပေါ့နော်ဒါဟို data အရပြောတာမှန်တယ်လို့ပြောတာမဟုတ်နော် data အရကျွန်တော်တို့ခုနဟာနှစ်ခုရဘူးဘာလို့ကျွန်တော်ဒါနမူနာပေးတဲ့ခါကျတော့အမှားတချို့ပါလေဒီအကွက်တွေအပေါက်တွေကဒါအရင်ကလည်းဒီတိုင်းပဲရှိတဲ့ class တွေအခုလည်းဒီတိုင်းပဲရှိတယ်ဒါပေမဲ့ဒီခုကြံခဲ့တဲ့ကောင်တွေကဒါတစ်ခုနဲ့တစ်ခုပြောင်းနေတဲ့ကောင်တွေပေါ့နော်ကျွန်တော်ရဲ့ approach ရဆိုရင်ဒါကိုထောက်ကြည့်လိုက်ရင်ဒီအစိမ်းအောင်ဆိုဘယ်ကလာလဲပေါ့ဒီမှာ43ဆိုတော့ကိုက variant ကနေပြီးတော့crop ဖြစ်သွားတယ်ကောင်းတယ်။တဘောပထမနေ့မှာမဆိုင်ပဲထားတယ်ဖြစ်မှာပေါ့နော်။ဒီနေ့ data ထဲမှာလာပြီးတော့ crop အနေနဲ့ပြနေတယ်ပေါ့။ဒါမျိုးပြောတာပေါ့နော်။ဆိုတော့သူတို့ကကြတော့အဲ့ဒါကိုဟို table နဲ့တစ်ခုနဲ့ပြရင်ပြမပြဘဲနဲ့ class အနေနဲ့တခါတည်းတင်းတင်းသုံးလေးနဲ့ပေးလိုက်ရင်ဆရာမဟိုပါပေါ့နော်။ဟုတ်ဆရာအဲ့လိုမျိုးတင်းတင်းသုံးလေးပြန်ကြည့်ရမှာပေါ့နော်။ better file နဲ့ပေးရင်တော့လည်း better file ပေါ့လေနော်အဲ့လိုမျိုးတော့ဖြစ်တယ်ဟုတ် vector တော့ရှိတယ်အခု raster ကို down ကြည့်တဲ့အခါကျတော့အဲ့ဒီ class က40ခုလောက်ရှိတာပေါ့နော်အဲ့ဒါဆိုဆရာခုနပြတဲ့ဒီ number ကိုကြည့်ပြီးတော့အဲ့ဒါဘာဆိုတာပြန်ခေါ်ရမှာပေါ့နော်သူပြန်ကြည့်ရမှာသူမှပြောလိုက်မှာအဲ့တစ်ကပါနှစ်ကပါဆိုပြီးတော့လေသူမှ file ရှိလိုက်မယ်ဟိုဘာခေါ်လဲဟို head file မှာခေါ်လာဟိုဘာ documentation ထဲမှာပါလိမ့်မယ်ပေါ့နော်ဟုတ်ဒါပေမဲ့ဒီလိုမျိုးကျွန်တော်လိုမျိုးကဏ္ဍနှလုံးတွဲတာမျိုးသူတို့တိတ်တော့မလုပ်တာမတွေ့ဘူးပေါ့နော်တကယ်တော့အဲ့လိုတွဲလိုက်တာလည်းပို့ပြီးတော့ဟိုဖြစ်တယ်ဘာလို့ဆိုတော့လက်ချုပ်ဖွဲ့စည်းတွေကဟိုဟာရှိတယ်လေနော်ဟိုဆရာမတို့သုံးလားမသိဘူးဒီ ESRI ကလည်းထုတ်တာရှိတယ်အဲကောပါနီကဆိုတနှစ်တစ်ခါလမ်းကမ္ဘာလုံးလမ်းကာပါကောပါနီကတ်ကထုတ်တာရှိတယ်ဟုတ်တယ်
တကောလမ်းကပါရှိတယ်သူတို့ကအများတန်းအိုက်ကုတ်နဲ့ပဲထုတ်တာပေါ့နော်နှစ်တိုင်းကဒါပေါ့တစ်ကဟိုပါဒါပါတော့သူတို့ကရှစ်ကျွန်တော်မှတ်မိရှစ်ဆိုရင်ဟိုပါတော့settlement ပေါ့သူအများတန်းဒီကုတ်က settlement ပဲဆိုတော့သူနှစ်ခု compare လုပ်လို့လွယ်တာပေါ့နော်ကိုယ့်တွေတော့မချေဘူးလုံးဝဒီတိုင်း fix သူတို့ရဲ့ fix အတိုင်းပဲထားတယ်အဲ့တိုင်းပဲထားပြီးတော့သုံးတာဆိုတော့အဲ့ဒါမျိုးဆိုကျွန်တော်တို့ကဒီမှာတန်းပြီးတော့ဟို analyze လုပ်လိုက်မှာ88ဆိုတဲ့ဘောဒါမနေ့အဲ့8နှစ်ကလည်းsettlement ပဲခုလည်း settlement ပေါ့စသဖြင့်ဒီလိုမျိုးဟာဖြစ်တာပေါ့ကျွန်တော်လည်းဟိုစိုက်ပျိုးရေးဖွံ့ဖြိုးတိုးတက်မှုအတွက်အဲ့ဒီဟို road accessibility ဖြစ်တဲ့ဟာပေါ့နော်ကျွန်တော်ကဟိုလက်ရှိဟာဆိုတော့လေကျွန်တော် Google ကနေပဲဟိုမျိုးစဉ်းစားနေတာဗျ ကိုယ်အားနေခုနပြတ်သွားနည်းနည်းပြတ်သွားပြောပါကိုယ်အားနေမှာဖြစ်တယ် ဟိုကျွန်တော် Google App Pro ကနေပဲကျွန်တော်ဒီမျိုးနယ်တစ်ခုတည်းဆိုတော့လေကျွန်တော် digital ပဲလိုက်ယူလိုက်မလားလို့ဟိုကျွန်တော်တို့ကစိုက်ပျိုးရေးဖွံ့ဖြိုးတိုးတက်မှုလမ်းမဆက်သွယ်ရေးတွေလည်းထိတ်တယ်ဆိုတဲ့ဟာမျိုးအဲ့လိုမလုပ်အောင်လေပါလဲဟို do not reinvent the wheel ဆိုရှိရတယ်နော်ရှိပြီးသား data ရှာပြီးလိုတာထပ်ဖြည့်လေဟောဟုတ် OpenStreetMap က data download မချဘူးလားချဘူးလေဆရာအဲ့ကောင်တွေကဟိုလေအဲ့နောက်ဆုံး data ထိဟိုရှာအဲ့ဒါယူပြီးအဲ့ထဲမှာထပ်ဖြည့်လိုက်လေဘာလို့ကျွန်တော်အစနေတာဟောလုံးမအောင်ဟုတ်ဟုတ်အဲ့ဒါတနိုင်ငံလုံး data ဆိုကျွန်တော်တို့ကဟိုကနေ download ချရတယ် geo favorite ဆိုတဲ့ဟာအဲ့သူကကျတော့အဲ့လို OpenStreetMap ကတပတ်တစ်ခါလောက်လားမသိဟိုလုပ်တယ်ပြောင်းပေးတယ်နော်ဒီမှာကျွန်တော်ဟောပို့လိုက်ပါ oh sorry geo favorite geo favorite ဆိုတဲ့နာမည်နဲ့အဲ့မှာနိုင်ငံလိုက်သူတခါတည်းနဲ့ data ကိုဟိုလောက်ထားတယ်ဟို download ချပေးထားတာပေါ့နော်ဆိုတော့အဲ့ဒီမှာနေပါအဲ့ဒါဟိုမှာ Google နဲ့ check လုပ်ပြီးတော့သူထက်မှမပါတဲ့လမ်းလေးတွေလောက်ကိုဆက်ဆွဲလိုက်အဲ့လိုမြန်တာပေါ့ပြောလားအများဆွဲလဲဒီဟာသူတို့ဆွဲလဲဒီဟာကျေးဇူးတင်ပါတယ်ဆရာကျွန်တော်အဲ့လိုလုပ်ဖို့စဉ်းစားတယ်မလုံးနဲ့အစအဆုံးသားမလုံးနဲ့ပို့ပြီးတော့ထူးပြီးပကောအချိန်ကြာတာပဲဖတ်နေလိမ့်မယ်ဟုတ်တယ်ဆရာဟိုဆရာဟို OpenStreetMap ကဟို digital လိုက်ထားတယ်ဆရာပို့ပြီးတော့ဟိုစိတ်ချရတယ်ကျွန်တော်တို့က Google မှာကျတော့ပြန်မြင်ရတာလေးဆရာဟိုမှာမဆက်ဘူး road တွေအဲ့ဒါမျိုး data လေးနည်းနည်းက clean လုပ်တာဟာမျိုးကတော့ပြန်ကြည့်လိုက်ပါတော့ဟိုကတော့ကြည့်လိုက်ဒါတော့မှအခုနောက်ပိုင်းဟိုအဲ့ကျွန်တော်အဲ့အဖွဲ့တွေဒီမှာတယောက်ပါကိုချေဆန်းကိုသူတို့အဖွဲ့တွေ road quality တွေပဲပြန်စစ်တာအဲ့လိုမဆက်တဲ့ဟာပဲပြန်ပြီးတော့အကုန်လုံး road တွေ edge ဟို end to end တွေပြန်ပြီးတော့မလုပ်တာ fix လုပ်တာကျွန်တော်မှတ်မိတာဟုတ်ကဲ့အဲ့လိုစမ်းကြည့်လိုက်မဆရာဟုတ်ပြီကျွန်တော်လူတွေဘာပြောကြရှိသေးလဲကျွန်တော်ဒါဒီနေ့နောက်ဆုံးပဲဟုတ်ဟိုဟာဆရာဒီဟိုပါပေါ့ chain detection နဲ့ပတ်သက်ပြီးတော့ဟိုဟာဒီလဲယူလန်ကပါခွဲတဲ့ဟာဆရာ9နှစ်တစ်ကြိမ်လုံတော့တယ်ဆိုပေမဲ့ကျွန်တော်ဒီဘက်မှာကျွန်တော်ကို assignment ပေးတာပါ assignment ပေးတော့ဒီဘက်ဟိုဟာလဲ VNN လဲဒါဟိုတစ်တော့ကလည်းအပြောင်းလဲတားများတယ်သူကလမ်းညာရှားစိုက်တာဆိုတော့9နှစ်10နှစ်နေတခါပြန်ခေါ်ဘဲလန့်ပြန်လို့တခါပြန်စိုက်ဆိုတော့အဲ့ဒီအပိုင်းနောက်တစ်ခုကကျတော့ဖွံ့ဖြိုးတိုးတက်မှုဒါများစက်ရုံကြီးထောင်တာတွေများတော့ကျတော့အဲ့ဒီနှစ်ခုလည်း miss ဖြစ်တယ်ပြီးတော့နောက်တစ်ခုကကျတော့မိုးကောင်းတဲ့ဒေသဆိုတော့အချို့ရာသီတွေကျတော့မိုးဟိုဟာလဲမဆိုင်ဘဲနဲ့ရေတွေတားနှွှမ်းတော့ကျတော့အဲ့ဒီဖန်လန်းနဲ့ဝါတာနဲ့လည်းတားရောတာဆိုတော့ဆရာတနည်းချင်းတွေလောက်တာကပဲအဲ့ဒီလိုမျိုး case တွေတော့ပိုအဆင်ပြေမလားပေါ့ဒါတော့ဟုတ်တယ်လေကိုယ့်ရဲ့ scope ပေါ်တော့ဆိုင်တာပေါ့ပုံမှန် general ကတော့ဟို9နှစ်လို့ပြောတာပေါ့ဒါခဏပြောဆို detail ဟာဟိုသိကျင်တယ်ဆိုတော့လောဟိုမှာဟို flat တွေနှစ်တိုင်းဖြစ်နေဆိုတော့ flat frequency တို့ဘာလို့ပါဆက်ပြီးတော့လုပ်မှဆိုတော့နှစ်တိုင်းခွဲမှသိမှာပေါ့နော်ဆိုတော့ဒါပေမဲ့အဲ့ဒါကိုခင်ဗျဘယ်လိုခွဲမလဲဆိုတာတော့စဉ်းစားကြရပါတော့တစ်နှစ်တစ်ပုံဟိုကောက်ဒါမှမဟုတ်ပါမန်နဲ့မပြောင်းတဲ့နေရာတွေကိုမှာပေါ့နော် sample point တွေကိုထားပြီးတော့နှစ်တိုင်းပုံတွေ run မလားပေါ့နော်အဲ့ဒါမှပဲခင်ဗျမြန်မယ်လို့ကျွန်တော်ထင်တာပဲအဲ့တော့ဘာလုပ်တင်လဲဆိုတော့ကိုကျကဟိုဟာလေဟိုအဲ့ဒီဟို EU ခုန land use data လေESR တိုင်းကလည်းကိုပါနစ်ကသူတက်တဲ့တခါတော့တယ်အဲ့ဒီကောင်တွေကိုကျွန်တော်ယူပြီးတော့ general idea ရအောင်ဘယ်နားတွေကမပြောင်းဘူးဆိုတာသိအောင်ပေါ့နော်အဲ့ကောင်နှစ်ကောင်ကနေလောက်ကြည့်ပြီးတော့အဲ့နေရာတွေမှာ sample ကောက်ပေါ့နော်အဲ့ဒါမျိုးကပိုဟိုဖြစ်လိမ့်မယ်ခုန flat ကိစ္စကတော့ဟိုနောက်တစ်ခုထည့်ရမှာပေါ့နော် flat ဆိုရင်အဲ့ဟို radar data ပဲထည့်ပြီးတော့မှလုပ်လို့ရမှာဆိုတော့ဘယ်တော့ချက်မယ်ဆိုချက်လို့ရပါစားချက်တယ်လို့ဟုတ်
ပြီးတော့နောက်တစ်ခုကလေ อืม ground truth point ယူတာကျတော့များသောအားဖြင့်တော့ Google App မှာကျွန်တော်အရင်လုပ်ခဲ့တဲ့ဟာတော့ Google App မှာပဲယူခဲ့တာပဲဒါပေမဲ့ อืม အဲ့လိုမျိုးတစ်နှစ်ခြားတစ်ခါပဲပြီးနှစ်နှစ်ခြားတစ်ခါပြီးလုပ်မယ်ဆိုရင်တော့ ground truth ကဒီကိုimagery ပေါ်မှာပဲယူလာကောင်းမလားတခြားopen source resolution ကောင်းတဲ့ ကို ပုံ ကျွန် မှာ တော်ပြောအတိတ်ကိုဘယ်လောက်ထိနောက်ပြန်သွားမှာ နောက်ပြန်ဆိုရင်တော့10နှစ်လောက် 10နှစ်လောက်ကခင်ဗျ Google App မှာရှိတယ်ကျွန်တော်သဘောကဗျ Google App ကသူရောမချိန်တဲ့နေရာတွေကနေစယူပေါ့နော်သဘောကသူ့ဘက်မှာချိန်ပြီး Google App ကအဲ့ချိန်မှာသွားကြည့်လို့နှစ်กว่าနေတော့ Google App နဲ့မကွာဘူးဒါပေမဲ့ပါမန်နဲ့ဖြစ်တဲ့နေရာရှိတယ်အဲ့နှစ်ကောင်လုံးရှိတယ်တော့ feature ချင်းတူတယ်ဗျာဖျက်ကောက်ချင်တဲ့နေရာ ဟာ သုံးပေါ့နော်အဲ့လိုဆိုရင်ဒါသိကြတယ် Google App ကိုလည်းသုံးလို့ရတယ်ဒီမှာလည်းသုံးလို့ရတယ်ပေါ့နော်တော့ခင်ဗျားရဲ့နေရာမှာဒီနှစ်မှာတော့တစ်ခုဟိုရှေ့နှစ်မှာတော့တစ်ခုဖြစ်နေဆိုရင်အဲ့မှာ Google App နဲ့သုံးမယ်ဆိုရင် Google App ကဘယ်ဟာပြမှန်းမသိဘူးဒါပေမဲ့ဒီနေရာမှာလည်းမိနစ်ကလည်းဒါပဲဒီနှစ်လည်းဒါပဲဆိုရင် Google App ကထားပါမိနစ်က data ရှိရဆိုရင်လည်းဒါဆိုလည်းအဲ့ဒါ Google App ကိုကြည့်ပြီး reference ယူလို့ရတယ်နော်အဲ့လိုနီးနေယူရမှာဘာလို့မှကျွန်တော်တို့ကအတိတ်ကိုသွားပြီးတော့ဘယ်လိုမှ data ကောက်လို့မရဘူးခင်ဗျဖီးတဲ့သွားလဲအဲ့ရလူသွားမိလဲအဲ့ရလူတွေအဲ့လောက်ကြီးမြေကြီးဘွားလူလဲတကယ်တော့ကိုကမြေပြင်ဘွားလူဆိုအကုန်သိမယ်လို့ဆိုရင်သူလည်းသူ့ဘဝင်းကျင်လေးလဲရှိနေတော့တောင်းတယ်ဘေးသိ Google ကကြာလေမြန်မာနိုင်ငံလိုပဲ10နှစ်အတွင်းမှာ2ပုံ3ပုံလောက်ပဲရှိတာဖြစ်တယ်2နှစ်3နှစ်လောက်ပဲရှိတာဖြစ် အာအဲ့ဘာရှိတဲ့နေရာလေးတွေလိုက်ပြီးတော့နော် ဟာဟာ ပုံတဲ့နေရာလေးတွေပေါ့တနေ့နီးတော့ကျွန်တော်တို့တိတ်မသိဘူးပေါ့နော်တနေ့အဲ့လိုဟို data ဟောင်းတွေပါရှိရတော့အဲ့ဒါတွေသုံးတင်သုံးပေါ့နော်ဒါပေမဲ့ကျွန်တော်မှအဲ့နီးပဲရှိတယ်တိတ်တော့လွန်ခဲ့တဲ့3-4နှစ်ကဟာတော့ပြန်ပြီးတော့ရှာဖို့ဆိုတာတကယ်တော့လက်တွေ့မှာတော်တော်ခက်ခဲတယ်ပေါ့နော် ဟာကျွန်တော် Google အင်ဂျင်လေးနည်းနည်းချိန်လာအောင်ဆရာဟိုပါပေါ့ဟိုမှာကျ Google အင်ဂျင်မှာကျ random forest ကိုသူကသွားယူတဲ့အချိန်ကျတော့ဒီဘက်က ground truth ကောက်တဲ့ဟာကို percentage တစ်ခုနဲ့20ထားပြီးတော့ percentage တစ်ခုနဲ့ဟို accuracy ပြန်စစ်တာပေါ့အဲ့ဒါအမြင်ဆရာဟို accuracy assessment အတွက်ကတက် point ထည့်ပြီးတော့ Google အမှဆက်ပြန် run လို့ရတယ် အဲ့လိုလားအဲ့လိုတော့ကျွန်တော်မတွေ့သူကတခါတည်းနဲ့သူ့ရဲ့ model ကိုစစ်တာပေါ့နော်မဟုတ်သူ့ရဲ့ model sorry result ကိုtext value ဟုတ်တယ်သူ result ကိုပြန်စစ်တယ်သူက data ကိုအဲ့ဟိုလို့နေချင်တော့သုံးပုံလိုက်တာကျွန်တော်တို့ပုံရတော့အဲဒါအဲ့သုံးပုံထဲမှာတဘောကကျတော့ training data လို့ခေါ်ပါတယ်ပြီးတော့အဲ့ training data ပေးပြီးတော့အဲ့ training လုပ်နေတဲ့အချိန်မှာပဲ training ကို improve လုပ်ဖို့အတွက် test data ဆိုတာပြီးတော့အဲ့ဒီဘိုင်းတော့နော်များသောအားဖြင့်ကျွန်တော်တို့ကသူတို့ခွဲတာထားပါတော့90 15 15ဒါမှမဟုတ်လေ80 10 10ပေါ့အဲ့လိုအချိုးနဲ့ခွဲပြတယ်အဲ့တော့အဲ့30တဲ့ပထမ30တဲ့ဟာတုံးပြီးတော့သူတို့က training လုပ်အဲ့လုံးလုံးပြီးပြီဆိုမှအဲ့ result တွေရပြီဆိုတော့ခုနကချက်နောက်ဆုံးကြံခဲ့တဲ့30ကိုယူပြီးတော့ပြန်တိုက်ကြည့်တာပေါ့နော်ဆိုတော့အဲ့ဒါမျိုးဆိုတော့သူကအဲ့ဒါတော့အဲ့ခုနပုံစံမျိုးနဲ့အခုကျွန်တော်တို့ပုံစံမျိုးနဲ့ဆိုတော့ machine learning accuracy ပုံစံမျိုးနဲ့ပေးတာပေါ့နော် line ယူ line cover accuracy ပုံစံမျိုးနဲ့မပေးပဲဒါပေမဲ့သဘောတရားချော့တယ်အတူတူပဲလေခုနအတုံးနှုံးလေးတွေကျွန်တော်ခုန file ထဲမှာပါတယ်အဲ့ရနေပြန်ရေးလို့ရတယ်အဲ့လိုပဲရှိတယ်အဲ့တော့ခင်ဗျားကအပိုရှိလဲအဲ့အပိုရှိတဲ့ file တွေကိုဒါမှအဲ့ဒါ manual ပြန်ပြီးတော့ဟိုလေကိုယ့်ကအပြင်ပြန်ထုတ်ပြီးတော့စစ်ချင်လဲစစ်လို့ရတယ်ဥပမာဆိုပါတော့အဲ့ခင်ဗျား point အနေနဲ့ကောက်ထားဆိုရင်အဲ့ဒီ point တွေအောက်မှာရှိတဲ့ raster value တွေကိုဟိုလောက်ခိုင်းလို့ extract လုပ်လိုက်ရုံပဲလေတော့ point မှာကြာခင်ဗျား attribute data ပါမှာလေနော်ဒီ point ကပါဆိုတာပါမှာလေဆိုတော့အဲ့ဒီ point အောက်မှာရှိတဲ့ pixel value ရရဆိုရင်ဒါမူလ data နဲ့ပါနေဆိုပြန်ရှင်းပြီးတော့ကိုယ့်အကို excel နဲ့တွက်လိုက်လဲရတယ်ကျွန်တော်တို့အဲ့လိုတက်ကြီးထည့်ပြီးတွေ့တာမျိုးဟိုသတိမထားမိရှိနေတယ်ရှိနိုင်ပါတယ်เนาะကျွန်တော်လည်းအဲ့ဒါသတိမထားမိတယ်ဖြစ်ပြီဒါပေမဲ့တခြားနီးမျိုးစုံရှိသေးတယ်ဗျာတော့ကျွန်တော်သူ့မှာမရှိခဲ့တော့မှဟုတ်ကဲ့ဟာတကယ်လို့ကကြရင်ဟိုဖြစ်ပြောလေเนาะကျွန်တော်ကူညီလို့ရကူညီပေးတော့ဟုတ်ကဲ့ဟုတ်อืมတဲ့နောက်တစ်ခုသိချင်တာလေဟုတ် ဟို land use ကို10 meter resolution လောက်လိုချင်တာဆိုရင်အဲ့ဒါကဟိုပတ်စံပေးဝယ်မှရတဲ့ဟာမျိုးလားဆရာ30 meter လို့မျိုးပဲတွေ့နေလို့လေတန်းကဆရာမတန်းမီတာကဟိုမှာသုံးလို့ရတယ်လေအဲ့ဒီဥရောပ agency က Sentinel-2 ဆိုတဲ့ data ပေါ့သူကတော့2015ကနေစရတာ
2015ရဲ့အရှိန်မှာတော့မရှိဘူးဆရာမမရှိဘူးဆိုတော့ကျွန်တော်ဆိုရှင်မှာတူတွေလားဆိုတော့ကျန်တဲ့လူတွေလည်းမရှိသလောက်ပဲဟို အဲ့ဒါ Sentinel-2 down နဲ့ website ကနေသွားယူလိုက်ရင်ရတာပေါ့နော်2015အထိဆိုရင်ဟုတ်တယ်ဆရာမ2015 Sentinel-2 website ကနေယူလို့ရတယ်အဲ့ယူရိုဟိုပါပေါ့နော်ရှေ့က course ခုမှာတော့ကျွန်တော်အဲ့ link လေးထည့်ထားတယ်အဲ့တော့အဲ့ဒီကနေသွားပြီးတော့ download ချလို့ရတယ်ဒီ software ကနေလည်း download ချဆရာမဒါပေမဲ့ဆရာမ area အကျယ်ကြီးဆိုရင်တော့တစ်မျိုးစဉ်းစားပါတော့နော် area ချင်းချင်းလေးဆိုတစ်ပုံတစ်ပုံကတော့ဒီ SCP မှာလည်းသူတခါတည်းနဲ့အဲ့ဒီ search လုပ်လို့ရတယ် area ကတော့ဒီနိုင်ငံထဲကတစ်ခုခုဖြစ်ရမယ်ဆိုတဲ့ဟာမျိုးပဲဆရာအကျယ်ဆိုတာဟိုဘာမှဟို plan မချသေးလို့လေရှိသမျှဟာထောက်တာဆိုအဲ့ဒါလည်းရတယ်ဆရာမ ပါတယ်ဟုတ်တစ်ချက်ပဲတနေရာလေးပဲဆိုတစ်ချက်ဆိုရပါတယ်အဲ့ဒါကတော့ဟိုဒီ SCP plugin မှာလည်းဟိုလုပ်လို့ရတယ်သူတခါတည်းနဲ့ရှာလို့ရတယ်ပေါ့နော်ကျွန်တော် Zoom video ထဲမှာလည်းပါတယ်သူ tutorial ထဲမှာလည်းပါပါတယ်အဲ့ရှာတာအဓိကတော့သူတို့ကသူ data တွေကဟိုပါပေါ့နော်ဒီတိုင်း free download မဟုတ်ဘူးသူ account နဲ့ download ပေါ့တဘောကဘယ်နိုင်ငံဘယ်လောက် download လုပ်တယ်စသဖြင့်သူ statistic လိုချင်လို့ account register လုပ်ပြီးတော့မှ download ချခွင့်ရပတ်စံတော့ပေးကြမလို့ဒါပေမဲ့ account နဲ့ပဲ download လုပ်လို့ရအဲQGIS ရဲ့ plugin ကနေပေါ့နော်ဟုတ်တယ်ဒီ SCP ကနေလေ SCP plugin ဟုတ်အဲ့ရလည်းရတယ်ဒါမှမဟုတ်ကိုယ့်အကိုရိုးရိုးတန်းတန်းသူ့ website မှာသွားပြီးလုပ်လည်းရတယ်ဒီတက်2025မကုန်ခင်ဒီ course ကို certificate ရမယ်လူပါလားကြည့်အောင်မပါသေးဘူးထင်လူလက်ချားတော့မှနောက်ဆုံးရောက်သွားပြီဒါပေမဲ့ပြန်ဟိုပါလဲ quiz နည်းနည်းဖြေလိုက် certificate ထုတ်လို့ရမှာပေါ့နော်ပုံမှန်အားဖြင့်ဆိုကဲဘာမေးနေရှိသေးလဲကျွန်တော်တို့ကျွန်တော်တစ်ခုပေါ့ဟိုပါပေါ့မေးဒီကနေ့တော့နည်းနည်းတော့ထည့်ရပါပြီလို့ Google မှာပေါ့ဟိုပါခဏမေးတယ်ဆရာမလို့ပဲဒီ area ကြီးထုတ်ဖို့ဆိုရင်Google App Engine မှာကျတော့တခါလေကျရင် user limit ပြည့်တာရှိတာဆိုဆရာအဲ့ဒီဟာတွေကဟိုတက်ကို account တစ်ခုအနေနဲ့ဟိုပတ်စံပေးထားတဲ့ပုံစံမျိုးပဲလားအာဟို limit ကသူက processing limit ဘာညာရှိတတ်တယ်အဲ့ဒါကတော့ဟိုเนาะအဲ့လိုသူပြ pixel နဲ့သူကတွက်တာပေါ့เนาะဆိုတော့ဟို resolution မြင့်တဲ့ကောင်တွေဆိုရင်သူကဟိုဖြစ်တယ်လीเนาะဟိုသူကတွက်ရတဲ့သူ volume ကများတယ်ကြာကန့်တက်တာမျိုးတော့ရှိနေတယ်ဒါပေမဲ့ပတ်စံနဲ့ပေးတော့ကျွန်တော်လည်းအဲ့ကန့်တက်တဲ့ကြော်လိမ့်မယ်ဒါပေမဲ့သူများကဆရာဟို Google Drive ဟိုstorage မြင့်တယ်မဆိုင်ဘဲနဲ့ Google Engine ကတက်ကိုဟို cloud storage ဝယ်ရမယ့်ပုံစံလားဆရာဟိုက export လုပ်တဲ့ကိစ္စလား export ကတော့ကိုယ့် drive နဲ့ဆိုင်တာပေါ့နော်အဲ့ကျန်တာတဲ့ export မလုပ်ဘူးဆိုရင် drive နဲ့မဆိုင်ဘူးဟုတ် export လုပ်ရင်တော့ drive နဲ့လည်းဆိုင်တယ်လို့သူက export လုပ်တဲ့အခါမှာ area အကြီးတော့တစ်ကမ္ဘာလုံးကြီးသွားပြီးတော့ export လုပ်တာမျိုးဖြစ်ပြီးတော့သူစက်တွေ overload ဖြစ်မှာဆိုသူကဟိုနော်တတ်မှတ်တာ pixel ဘယ်လောက်မီလီယံလဲမသိအဲ့ဒါမျိုးတတ်မှတ်တာရှိတယ်ပုံမှန်အပြင်တော့ဟိုမြို့နယ်အခုလောက်ကတော့ရတယ်မယ်တော့တနိုင်ငံလုံးကျတော့မရဘူးအဲ့ဒါမျိုး export လုပ်ရကြော်နေဆိုပြီးတော့ဟုတ်ကဲ့မရှိတော့ဘူးကျွန်တော်ကိုနိုင်ဝဲတော့ဗာပြောမေးတယ်ရှိလဲတူတော့မရှိတော့ပါဘူးကိုကျွန်တော်ဝေးကျေးဇူးပါပဲဗျာသိချင်တာလေးတွေသိလိုက်ရလို့လေအဆင်ပြေပါတယ်အလုံးဟုတ်ကဲ့ဟုတ်နောက်ဘာဖြစ်လဲခင်ဗျားကျွန်တော် contact ရှိပြီးသားပါတယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါပြီးပြင်မေးလို့ရပါတယ်တွေ့ပါဦးမယ်ဗျာဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီမှာပဲရလိုက်တော့မယ်ပေါ့နော်အားလုံးဟုတ်ကဲ့ဆရာကျေးဇူးများတင်ပါတယ် Happy New Year ပါနော်နည်းတော့လိုသေးတယ်ဗျာနောက်ဆုံးဟုတ်ကဲ့ပါထလိုက်ပြီကျွန်တော်ဟုတ်